संधा ये पिचांग गुले दी पिपी तो कमी संधा ये पिचांग गुले दी ऐरा करो पहिरो हमारा वन शुगरे बगवा जाने यागे इन्हें डिजाइन तुम्हारे का ट्रेंगा आप जी वही कमना आप जी बोल कच्चा जा खोटाने मारे वही बात ना शुगरे इन्हें वही बात ना जंगा ट्रेंगा आप जी बेशा ठाने मारे तो तो जगेरा कमी संधा जाऊं में अजाऊं दिया करो मैं जान पुण्यानि बाबे रात में सही में आलों कोंबा मार्चे पिपी तो कमी संधा ये पिचांग गुले दी पिपी तो कमी संधा ये नाव का मैं पिपो चांग गुले दी नाव का बेरो मा मैं पिचो बुसरा बेकान जा माले रात भो या मावे ऐ रात भो या रे दी आठो बालो भिया का दे जोनी ओ तो मोला के रात भो मिमी दाना ने जावरा पूंधा डूबे खोटा भरे नो जावरा का ढोडा भे नो ना तो मिमी दाना ने ठीना में जा सीले ने सीले लो दी हाँ ढागा ठीना में जा करो आलों दी अभी तो मधे मुरे बोगुरे दी मावा प्लाट दिखारी का से गामियो आगु दोता दिखारी का से गामियो ने सेनी रे ऐ ऐ सही से रे दी दिया मिमी दाना ने ठीना में जा मशीले मशीले दें दी बो ना डूरू भे ना तो ओडिसा करो पुहिरो आगु दो दिया आलों मशीने से रे दी दिखू बा ना अरे ओ डिजाइन लेती हूँ शिव प्यार से टेंशन ढोन चाले बंसान डूबे ना ना तो गुगारो विजय गैसा गारो मोहम्मुसे मावे सिने सुगारो ना तभी ने लो विजय गैसा को शुमे दी चीना में जा ओ डिजाइन विजय गैसा रे को शुमे ब्यावरा रे को शुमे सो ये कुन्ह का दुरो को बेजाऊं दी हमें सुर जाने से श्रेदी दी दुरो को बेनहीं ने से श्रेदी दी ले मशीन ले मशीन रखो दी हूँ शिव आमा मशीन वो सो ये ना जाने से श्रेदी दी पिने भी हो दमला ढाजा कोलो खाना गावा को शुरा पे के ये तो मिमी दमाद बोधिया रूने मोली दमाद बोधिया दो को जेन्यू शुले सीधे पीवे ने ये अधूरू बे ना इस अदा भेजा खाना गावा शुम है ना अजाउंडिया रे पीलो अजोडिया रे अजो खाना गावा पी बोन शुम है अजाउंडिया रे चोलो अजो खाना गावा चोंगे बोन शुम है ये खाना गावा रो ये पी मु बी मु को खाना बिसो बन सा ओ मियो शुम है बीरो मा अभ्यन देंदे को आयों यू बी शुलाई दे ना बीरो मा रात भो सायो शुआ मेलो सोबार ना के ठगा निवरण बाबा आई मा खाना गावा को सिंगिंग में सोए अपने तो खुद लाभ जाने ना अब मा यहाँ तो तफान तो बिली यहाँ दी उबा जाने खाना गावा दमा दबो दिया दो नहीं दमा दबो दिया दो को अजन्य सिले सुधी पीवे नहीं यहाँ तो अबे तो ले यहाँ दी उपादाने खाना गावा धमा धोरिया दो नाई धमा धोरिया दो को अजन्यन सुले सीधी पीवे नेदनी यहाँ तो ईदादरा दो नाई यहाँ दी ईगा योदिया ई पिचाऊं धो ने पिचें धो दी ईगा योदिया लो नबद दी आऊं शिवा ना नबद ने जारो ईगा योदिया ई पिचाऊं धो ने पिचें धो दी योदिया ये को पिचाऊं धो ने पिचें धो दी तना उपादान तिखारा गांसुरे अजाउं लेसी रे ठगा अटे जाउं बेसो बान जाउं गा से उडू हारा डाले सी रे ऐ अजाउं दिया रे को दी आऊं शिवा ऐ रो योदिया ये पिचाउं दबो ने पिचें दबो चलो ऐ योदिया ये पिच निरा गुले मी आऊं शिवा मा ना तो कु ईगा योदिया ये चोचाउं दबो ने चोचें दबो दी चोचाउं दबो ने चोचा बेठा गुले मी आऊं शिवा मा चोचाउं दबो चला गा भैंसिंग गजा मा दुआ दिमाग चोटा का जो जब मशीन कौनसी यंग चोटा नो बाजा निरोधा को बारे ना भाई जिंगा जब मा दी खनागा बा योडिया नंदिया दी का चोमले खनागा बा योडिया नंदिया दी अजाउंडिया का चोमले वही जा तेरना उबादा दिखारा गांसुरे अजाउंडिया दी बेका चोमले हो रात में यारे खामा चोमले अरे रात में यारे अच्छी खामा दी वही जरना उबादा दिखारा गानी नो बाजा निरोधा डाउटा डफन बेरो मा मफिये तो चोचिंग भी चोचिंग मुगो मियो लं शुभ रोम ऐ योनिया ये चौचिंग गोले मी अंशुवार ऐरारो खना बिसुबन सही हो दी योनी को पिता पिता मी अंशुवा मेरे सुलुवारे ना के ईगा वरनाली ईगा वरनाई पिचांद बोने पिचांद बोडी ईगा वरनाई चौचांद बोने चौचांद बोडी ईगा दिन्याली ईगा दिन्याई पिचांद बोने पिचांद बोडी ईगा दिन्याई चौचांद बोने चौचांद बोडी इदि योगा तिंखारा दो दी भा तिंखारा ले सरीदै इलों 50 न ईगा तिंखारा दो ई फिचांग तबो ने फिचें तबो दी ईगा तिंखारा दो ई चौचांग तबो ने चौचें तबो दी ईगा वेञ्ञि दी
ega winy, pigeon the body, pigeon the body, ega winy, children the body, children the body. Who should it see if you need? No? Araga, but I'm not be the gamma, no? Did a ball like dog cananga babble. Cananga bagule, but I'm not nobody the on shuam. Cananga bagu people say that day, wizard now, but that the garagan said, a jound the article at the on shuam. The jound the other thing, shall you, a joke cananga people got me on shuam. ဒါရင်လားဆိုတော့မကတိဘူးအဝိဇ္ဇာနဲ့ဥပါဒာတင်္ကာရကံစားတဲ့ဒီအကြောင်းတရားတွေအကျဉ်းချမရှိကိုယ်စီအောင်အရတ္တမရတဲ့အချိန်ခါမှာချုပ်ငိမ့်သွားတဲ့အတွက်ခန္ဓာ၅ပါးတွေအလဲအကျဉ်းချမရှိကိုယ်စီအောင်ချုပ်ငိမ့်နေအဲ့ဒီချုပ်ငိမ့်မှုကိုလည်းမြင်အောင်လှမ်းရှုထားရမယ်ပြီးတော့မှဒီခန္ဓာ၅ပါးတို့ရဲ့ဖြစ်မှုပြတ်မှုကိုလည်းမြင်အောင်ရှုရမယ်အဲ့ဒီလိုရှုတဲ့အပိုင်းမှာအော
ြင်တွေ့သူတို့ဘာကြီးဆိုပြီးတော့သူအဲ့ဒီခန္ဓာ၅ပါးရှုခွင့်မှာလဲအစ္ဆဒဗိဒ္ဓအစ္ဆဒခန္ဓာ၅ပါးဗိဒ္ဓခန္ဓာ၅ပါးပုံစံတူပဲရှုရမယ်အဲ့ဒီတော့ဒီနေရာလေးမှာတချို့ကတော့မေ့ကြပါတယ်နော်သာဝကရိဟာဒီဗိဒ္ဓကိုရှုတဲ့အချိန်ခါမှာဘယ်လိုလုပ်ပြီးသူတို့ဘာတို့ရဲ့အကြောင်းတွေကိုဟုတ်တယ်မှဆိုသိနိုင်မလဲလို့ဒီလိုတော့မေးတယ်နော်အဲ့ဒါကတော့ဘုန်းကြီးတို့အနုဘရသုတ်တံတီကဘဥပရိပဏ္ဏတမင်းရဘုန်းကြီးပြောခဲ့တဲ့အရှင်သာရိပုတ္တရာကြီးရဲ့ဂုံကိုဘုရားရှင်ကချီးမွမ်းတဲ့သုတ်တံပဲနော်အဲ့ဒီသုတ်တံမှာတို့ကရှင်းလင်းထားပါတယ်ဒီဗိဒ္ဓဘာဝတံမြင်ညတော့သမထနာအញ្ញံတာဝကဏံသမထနာစာရောသတ္တန္တနာဂတိသဗ္ဗဓမ္မိပရတ္တန္တနာဂတိစတေတံတန္တနာဝိဘာကအဂတဝါဗိဓဘာဝတမင်ညတော့တမန္တနအယံတာဝကဏံတမန္တနစာရောဗတ္တန္တဏီသဗ္ဗဓမ္မိမိမိတန္တမတိရှိတဲ့ယုံနာပရမတ္တထာသာအလုံးရှိဝမှာပရတ္တန္တဏဂတိစသူတို့ဘတ္တန္တမတိရှိနေတဲ့ယုံနာပရမတ္တထာသာတွေကိုလည်းတန္တနာဝိဘာကအခတဝါတန္တံခေါ်ချင်ဝေဖန်မှုမပြုပဲဗိဓဘာဝတမင်ညတော့တမန္တနဗိဓအဖြစ်နဲ့တူညီလို့ပေါင်းစုချုံကုန်ရှုတာတယောက်စီလိုက်ရှုဖို့မလိုဆိုလိုတာကเนาะသူ့ရဲ့ပရိစ္ဆာသမုပ္ပါသူ့ရဲ့ပရိစ္ဆာသမုပ္ပါသူ့ရဲ့ပရိစ္ဆာသမုပ္ပါအဲ့ဒီလိုလိုက်မရှုနိုင်ဘူးရှုဖို့လည်းမလိုဘူးဗိဓာအနေနဲ့တမ္မာပေါင်းစုခြုံကုန်ရှုတာပဲရုပ်တင်တယ်ရှုတဲ့အပိုင်းမှာလည်းဒီတိုင်းပဲဗိဓာလည်းဂျင်းတူလို့တမ္မာပေါင်းစုခြုံကုန်ရှုလိုက်တာပဲဘယ်ယောက်ျားဘယ်မိမလိုက်ခွဲနေကြမရှိဘူးဘာဖြစ်လို့လဲယောဂီပုဂ္ဂိုလ်ကဗိဓာကိုလှမ်းရှုလိုက်တယ်အကုန်လုံးကအမုံဖြစ်နေပြီကလအမုံဖြစ်ပြီဒါဘသူ့ရဲ့ကလအမုံလဲဘလူကလအမုံလဲခွဲလို့မရတော့ဘူးအကုန်လုံးတလောကလုံးလှမ်းကြည့်လိုက်တဲ့အချိန်ခါမှာအကုန်လုံးကအတူတူပဲအစ္ဆဒကြီးကြီးဗိဒ္ဓကြီးကြီးလက်ရှိတွေကိုပဲကြီးကြီးသက်မဲ့တွေကိုပဲကြီးကြီးအလုံးကအမုံဖြစ်နေပြီဒါဘလူဟာလဲဘလူဟာလဲလိုက်ခွဲလို့မနိုင်တော့ခွဲလို့လည်းမရဘူးဒါကြောင့်သူကဗိဒ္ဓဘာဝတမင်းညဗိဒ္ဓအနေနဲ့တမ္မာပေါင်းစုခြုံကုန်ရှုတာပဲရှုလိုက်တဲ့အခါမှာအစ္ဆဒကပမာဏအနေနဲ့ရှုတာပဲမိမိမှာအဝိဇ္ဇာရဏဥပါဒသင်္ခါရကဆိုတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်ဒီအကျိုးခန္ဓာ၅ပါးထင်ရှားဖြစ်တယ်လို့ဗိဒ္ဓမှလည်းထိုနည်း၎င်းဒီလိုပဲဖြစ်တယ်ဆိုတာကိုဗိဒ္ဓချင်းတူးလို့တမ္မာပေါင်းစုခြုံကုန်ရှုလိုက်တာပဲမြင်လိုက်တယ်နော်အဲ့ဒီရှုနည်းပါနော်တယောက်စီလိုက်ပြီးခွဲရှုဖို့တော့မလိုဘူးတဲ့နော်ကဲအဲ့ဒီမှာပြစ်မှုပြတ်မှုကိုမြင်ပြီးဆိုရင်လို့ရှိရင်နောက်တော့အပြတ်တက်တက်ကူအပြတ်တက်တက်ကူပြီးတော့အရဟတဖို့ပေါ့အောင်ရှုပြီးတော့တဲ့ဒါခန္ဓာ၅ပါးရှုခွဲ့နော်အာရဏ12ပါးရှုွက်ယဟန်တို့တဖန်ထုတ်ပြင်လီယဟန်သည်6ပါးသောအတွင်းအပအာရဏဓမ္မသဘောတရားတို့၌ဓမ္မသဘောတရားတို့ကိုအချင်းချင်းရှုလျင်ရှိသည်ဖြစ်၍မူလီနေဖြစ်နေယဟန်တို့အဘယ်သို့လျှင်ယဟန်သည်6ပါးသောအတွင်းပါအာရဏဓမ္မသဘောတရားတို့၌ဓမ္မသဘောတရားတို့ကိုအချင်းချင်းရှုလျင်ရှိသည်ဖြစ်၍နေသနီယဟန်တို့ဤသန္တရာတို့၌ယဟန်သည်မျက်စိကိုစက္ခုပဒါရကိုလီတိအစင်းတို့ကိုလီယူပယုံတို့ကိုလီတိထိုနှစ်ပါးစုံကိုစွဲ၍တန်ရောက်စဉ်ဖြစ်ခြင်းကိုလီတိဟွဘယ်နေတော့ဒုက္ခမကြီးသဘောပေါက်လားအဲ့ဒါပဲစက္ခုနဲ့ယူပယုံသွားစုံလိုက်တော့တန်ရောက်စဉ်ဖြစ်တယ်တဲ့အဲ့ဒီဖြစ်တဲ့တန်ရောက်စဉ်လည်းသိအောင်ရှုရမယ်လို့ဒါပြောနေတာနော်နောက်တဏှောစဉ်ကသူတစ်ခုတည်းမဖြစ်ပါဘူးအဲ့တဏှောစဉ်ကဘာတွေလဲဆိုတော့လောဘဖြစ်ခြင်းလည်းဖြစ်မယ်ဒေါသဖြစ်ခြင်းလည်းဖြစ်မယ်မောဟဖြစ်ခြင်းလည်းဖြစ်မယ်မာမနတွေလည်းဖြစ်ခြင်းဖြစ်မယ်ပေါ့နော်အဲ့ဒီအကုသိုလ်ဇောတွေဟာရှေ့က
ပစ္စဒရဝိသိဖြစ်ခဲ့ရင်လည်းရှိကပစ္စဒရဝဇာသကုဝိညာဉ်သုံးဖို့သောတာဝိညာဉ်ကဏဝိညာဉ်ဇဝဝိညာဉ်ပတ်တစ်ခုခုနံပရိစ္ဆန်သရိနာဟုတ်ထောမပါပဲလည်းဖြစ်မလားမဖြစ်ဘူးဇောတက်တက်သွားကြော်ရှုလို့မရဘူးမနောဒရဝိသိဖြစ်ခဲ့ရင်လည်းမနောဒရဝဇာရှိကအနည်းဆုံးပါရမယ်ဇောကဖြစ်ရင်လည်းရေပုံရအဖြစ်ခုနှစ်ကြိမ်ဖြစ်တယ်အဲ့ဒီခုနှစ်ကြိမ်ကိုဓာတ်ကပရမဇောဓာတ်ကဒုတိယဇောဓာတ်ကတတိယဇောခွဲတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဖြစ်မှုပြတ်မှုဖြစ်မှုပြတ်မှုကွဲခြားစိတ်ပြပြမြင်မှဒါခဏပစ္စုပန်စိုက်တာအဲ့ဒီခဏပစ္စုပန်စိုက်တဲ့အထိမြင်အောင်ရှုရမှာဖြစ်ပါတယ်နော်ဒါကြောင့်ဒီစည်းကမ်းလေးတွေကိုသူကရှုခြင်းရင်မလုပ်မလားကတော့ပောက်ကငါကောက်တယ်ဆိုတော့ဆရာတော်ကြီးတွေဆုံးပါတယ်ထုံလေးပေါ့နော်သူဖြစ်တဲ့နေရာကစောင့်ကြည့်ရတယ်သူကဒီမှာဖြစ်ဒီနေရာမှာသွားစောင့်ကြည့်မှာမြင်မှာသူကဒီမှာဖြစ်တဲ့ကိုဟိုမှာသွားကြည့်နေလို့ရပါ့မလားမရနိုင်ဘူးဒါပဲနီးစနစ်ကဒီမှာဖြစ်တယ်ဆိုတော့ကဟရိယဝုဒ္ဓယောဂကိုမြှင့်ဖြစ်တယ်အဲ့ဒီဟရိယဝုဒ္ဓယောဂကိုစနစ်တကျသိသိထားရမယ်။ဟရိယဝုဒ္ဓယောဂကိုပဲအလားတူမိတွေဖြစ်ပေါ်နေတဲ့ဘဝင်မနောအကြည်ဓာတ်ကိုလည်းသိသိထားရမယ်။ဘာဖြစ်လို့လဲ။အာယုန်တွေကဒီဘဝင်မနောအကြည်ဓာတ်မှာလာထင်တာ။ထင်လိုက်တဲ့အခါမှာဒီဝိတိစိတ်စရိတ္တိကဖြစ်တယ်။အဲ့ဒီတော့အဲ့ဒီထင်လိုက်တဲ့အခါမှာဝိတိစိတ်စရိတ္တိဖြစ်တော့ဘဝင်မနောကြီးကိုအစွဲပြုတ်ပြီလို့ဘုရားကဟောတယ်ဘဝင်မနောကြီးကိုမိဖြစ်တယ်လို့မဟုတ်ဘူး။အစွဲပြုတ်ပြီးတော့မှဘာမှသွားဖြစ်လဲဟရိယဝုဒ္ဓယောဂကိုမိတွေပြီးဖြစ်တယ်။အဲ့ဒီတော့ဟရိယဝုဒ္ဓလည်းသိသိထားရမယ်။ဟရိယဝုဒ္ဓကဘယ်နေရာနေလဲမသိဘူးဝိမလောကြီးကဘယ်နေရာနေလဲမသိဘူးအဲ့ဒါကတော့သိသိရဖို့ကသိမလွယ်ဘူးဟုတ်တယ်မလားဒါကြောင့်သူနီးစနစ်ကိုသတိချာချာနားလည်ဖို့လိုတယ်အဲ့မှာနားမှလည်းဒီတိုင်းပဲအဲ့နော်နောက်တစ်ခုမဖြစ်သေးသောတန်ရောက်စီဖြစ်ကြောင်းကိုလည်းသိမဖြစ်ပေါ်သေးတဲ့တန်ရောက်စီတရားတွေဘယ်လိုအကြောင်းကြောင့်နောက်ဖြစ်ပေါ်လာတယ်ဆိုတဲ့အဒီအကြောင်းတရားတွေကိုလည်းဟုတ်တယ်မှသာသိရမယ်အယောသိသမတိကရအဓိကပါပဲနော်ပဲဖြစ်ပြီးသောတန်ရောစီပဲကြောင့်ကိုလေးသည့်ဖြစ်ပြီးတဲ့တန်ရောစီတရားတွေရဲ့ဘယ်တရားတွေကပယ်နိုင်လဲဆိုတော့ခေါင်းကဘုန်းကြီးပြောခဲ့တဲ့တမထဝိပဿနာဘာဝနာတွေကပယ်နိုင်တယ်တရင်ကအဖြစ်ဝိက္ခမဏအဖြစ်အရိယမဉ္ဇဉ်ဘုံဉာဏ်တွေကတော့အကျဉ်းချံမရှိပယ်နိုင်တယ်ပယ်ပြီးသောတန်ရောစီနောင်ခါမဖြစ်ကြောင့်ကိုလေးသည့်နောက်ထပ်ဘယ်တော့မှပြန်မဖြစ်တော့ဘူးပယ်လိုက်တဲ့အဲ့ဒါကအရတ္တမရောက်မှဖြစ်မှာနော်သို့တော့သောတာပတိမဂ္ဂလည်းသူတန်ရောစဉ်သူနဲ့ဆိုင်တဲ့တန်ရောစဉ်ဥမတ္တကယတိတိဝိသေကိစ္စသူပဲလေနောက်ထပ်ဘယ်တော့မှပြန်မဖြစ်ပါဘူးဟုတ်တယ်မလားတက္ကရာကမိမဂ္ဂလည်းသူဆိုင်ရာကိလေသာတွေကိုပါအောင်လုပ်တယ်သို့တော့သူတို့ကတော့ပြန်တော့ဖြစ်တယ်ဖြစ်ပြီနဲ့ပါပါလေးပြန်ဖြစ်တယ်အနာဂမိမဂ္ဂကျတော့ဒီကာမရာဂတန်ရောစဉ်တွေပါလေအကုန်လုံးသူကအမြင့်ပြတ်ဗျာပါရတန်ရောစဉ်တွေအမြင့်ပြတ်ဖြည့်ရှင်းပလိုက်တယ်နောက်ထပ်ဘယ်တော့မှပြန်မဖြစ်ဘူးအရတ္တမေကတော့ကြံနေတဲ့ကိလေသာအကုန်လုံးကိုအမြင့်ပြတ်ရှင်းလိုက်တာပဲအဲ့ဒီအကြောင်းတရားတွေကိုဟိုတိုင်းမှဆိုတော့သိရမှာဆိုတော့ဘာပြောတာလဲအဲ့ဒီအထင်ရှုပါလို့ဒီလိုပြောနေတာဟုတ်တယ်မလားအဲ့ဒီသောတပတိမဉ္ဇဉ်ဘုံညာတက္ကရာဂမိမဉ္ဇဉ်ဘုံညာအနာဂမိမဉ္ဇဉ်ဘုံညာအရဟတမဉ္ဇဉ်ဘုံညာရသည့်အထင်ရှုပါလို့ဒီလိုပြောတာကဲနာသောတပတာရပုံစံတူပဲသောတပတာရမှလည်း၅ချက်၈ချက်ပေါ့နော်ကဲ၆ချက်နှာခေါင်းမှလည်း၆ချက်လျှာမှလည်း၆ချက်ကိုယ်မှလည်း၆ချက်စိတ်မှလည်း၆ချက်အကုန်လုံးပုံစံတူပဲဟောတယ်အဲ့ဒီ၆ခုကိုပေါင်းလိုက်မယ်ဆိုရင်ဒဂါကြီးတွေဒုမကြီးတွေဟိုမှာဓမ္မယုံဆိုတာကစရိတ်တိတ်52လုံးနဲ့သူခုမှရုပ်ပါမယ်နော်ဘုန်းကြီးနေတယ်လက်လက်ကွေးလေးနဲ့တချို့နေရာမှာရေးထားတယ်နော်အဲဒီတော့စရိတ်တိတ်တွေလည်းဂုံပြီးစိတ်တွေလည်းဂုံပြီးစိတ်စရိတ်တိတ်တွေရုပ်တရားတွေရောဂုံသွားတယ်ဘာဖြစ်လို့ရုပ်တရားတွေကဘုန်းကြီးတို့မျက်စိနာမျက်စိကြည့်နာကြည့်နှာခေါင်းကြည့်ရှားကြည့်ကိုယ်ကြည့်ဒါကပတ္တရယုံ၅ခုယူပယုံတတယုံကဏရတယုံဖုဒ္ဓဘယုံဒါကအယုံရုပ်9ခုဟိုဖုဒ္ဓဘယုံကပထဝီဒေဇောဝါယောဒါအောလာရိကယုတ်စနေပေါ့ခိုးဘက်ကဓမ္မယုံနဲ့မှကြတော့ဒုက္ခမယုတ်တွေကပါသွားပြီเนาะဓမ္မယုံလည်းရှုဖို့ဘုရားဟောနေပါတယ်နောက်တစ်ခုကဓမ္မယုံနဲ့မှစရိတ်သိ52လုံးပါတယ်ဒီဘက်ကစိတ်ဆိုတဲ့နေရာမှာเนาะဘဝင်မနောအကြည့်တမနောဒွါရเนาะဘောဓိယဓမ္မယုံစရိတ်52ခုထုံနှပါဆိုမဖြစ်ပြည့်တဲ့သောတရားစီဖြစ်ပြီးအဲ့မှာစိတ်ကတော့ဒီနေရာမှာဟမ်ဘုန်းကြီးနည်းနည်းဟောပြတော့စိတ်အလုံးမှာပဲเนาะစိတ်အလုံးပဲစိတ်အလုံးပဲနော်ရိုက်ချမှားသွားလို့အဲ့တော့စိတ်ကိုလည်းသိတယ်ဆိုတော့စိတ်တရားကုံသွားပြီနော်ဘုဘကစက္ကဝိညာဉ်သောတာဝိညာဉ်ကာဏဝိညာဉ်စေဝဝိညာဉ်ကာယဝိညာဉ်ဒီဝိညာဉ်စိတ်အလုံးကဒီထဲမှာဝင်သွားတယ်နော်အဲ့ဒါကြောင့်စိတ်စေတသိက်ဒီယုတ်ဒီအလုံးကုံပြီဆိုတော့ခန္ဓာ၅ပါးပြန်ဖြစ်သွားတယ်နော်အဲ့တော့အစ္ဆဒ္ဓမှာလည်းခန္ဓာ၅ပါးဗိဓမှာလည်းခန္ဓာ၅ပါးသိအောင်ရှုရမယ်ရှုပြီးတဲ့အချိန်ခါမှာအကြောင်းတရားတွေထင်ရှားပြလို့အကျိုးခန္ဓာ၅ပါးထင်ရှားပြဖို့အကြောင်းတရားချုပ်လို့အကျိုးတရားအကျိုးခန္ဓာ၅ပါးခြုံငင်းပုံရှုရမယ်ခန္ဓာ၅ပါးတို့ရဲ့ဖြစ်မှုပြမှုကိုခဏပိစုံပန်ဆိုင်အောင်မြင်အောင်ရှုရမယ်နောက်အပြည့်တည့်ရှုရမယ်နောက်
ရတ္တဖို့ဆိုင်အောင်ရှုရမယ်ဒါသူ့ဘိုင်းနဲ့သူ့ပုံစံအကုန်လုံးအတူတူပဲဟောထားပါတယ်နော်ကဲအရဏဆန္ဒပါပြီးတဲ့အခါကျတော့ဘုဇဉ်ခုနှစ်ပါးကိုဘုရားရှင်ဆက်ဟောတယ်ယဟန်တို့တဖန်ထုတ်ပြန်လိယဟန်သည်ဘုဇဉ်ခုနှစ်ပါးဓမ္မသဘောတရားတို့၌ဓမ္မသဘောတရားတို့ကိုအကျဉ်းချင်းရှိလို့ရှိသည်ဖြစ်၍နေ၏ယဟန်တို့အဘယ်သို့လျှင်ယဟန်သည်ဘုဇဉ်ခုနှစ်ပါးဓမ္မသဘောတရားတို့၌ဓမ္မသဘောတရားတို့ကိုအကျဉ်းချင်းရှိလို့ရှိသည်ဖြစ်၍နေလေသနည်းယဟန်တို့ဤသန္တရတော်၌ယဟန်သည်မိမိတန်တာ၌တတိတံဘုဇဉ်ရှိလျင်လိငါဤတန်တန်နဲ့တတိတံဘုဇဉ်ရှိသည်ဟုသိမိမိတန်တန်နဲ့တတိတံဘုဇဉ်မရှိလျင်လိငါဤတန်တန်နဲ့တတိတံဘုဇဉ်မရှိဟုသိဒီတစ်ခုကိုပဲနည်းနည်းခဏပြောကြရအောင်တတိတံဘုဇဉ်တံဘုဇဉ်ဆိုတာကတော့ဘုန်းကြီးတို့ဘောဓိဉာဏ်ပေါ့နော်ဘောဓိခေါ်တဲ့အရိယာမဉာဏ်ကိုရဖို့ရအတွက်အကြောင်းတရားပဲတတိကနော်အဲ့ဒါတတိယအာယုန်တွေကိုမြတ်စွာဘုရားကဒီမာသရိပ္ပဏသုတ်တော်မှာဘယ်နှမျိုးဟောလဲ၄မျိုးကာယ ानु ဘာဒနာတတိပ္ပဏဝေဒနာ ानु ဘာဒနာတတိပ္ပဏစိတ် ानु ဘာဒနာတတိပ္ပဏဓမ္မ ानु ဘာဒနာတတိပ္ပဏအဲ့ဒီတတိယအာယုန်တွေကိုဒီတတိကဟုတ်တိုင်းမှန်စွာအောက်မေ့နိုင်မှသိနိုင်ပါမှဓာတုလန္နာမှာတတိသံဘုဇဉ်ဖြစ်မှာဆိုလိုတာကကာယဝေဒနာစိတ်ဓမ္မတွေကိုပေါင်းလိုက်ရင်ခန္ဓာ၅ပါးယုတ်တရားနှံတရားဒါကတစ်ချက်နောက်တစ်ဆင့်တက်လိုက်တော့အဲ့ဒီခန္ဓာ၅ပါးကိုဖြစ်စေတတ်တဲ့အကြောင်းတရားနောက်တစ်ဆင့်တက်လိုက်တော့ဒီအကြောင်းတရားတွေချုပ်လို့အကျိုးခန္ဓာ၅ပါးချုပ်ခြင်းပုံဒါလည်းတတိယအာယုံပဲနောက်တစ်ခုကအဲ့ဒီခန္ဓာ၅ပါးတို့ရဲ့ဖြစ်မှုပြည့်မှုဒီဟာလည်းတတိယအာယုံပဲနောက်တစ်ခုကဒီခန္ဓာ၅ပါးတွေကိုအပြည့်တက်တဲ့သူကရှုတယ်ဒါလည်းတတိယအာယုံပဲအဲ့ဒီတတိမိမိတန်တာမှာရှိရင်လည်းရှိတယ်လို့သိမရှိရင်လည်းမရှိဘူးလို့သိဆိုတော့ရှင်းရှိတယ်လို့သိတယ်ဆိုတော့အဲ့ဒီကာယဝေဒနာစိတ်ဓာတ်ဓမ္မခေါ်တဲ့ဒီခန္ဓာ၅ပါးယုတ်တရားနံတရားတွေကိုလည်းသိတယ်အကြောင်းတရားလည်းသိတယ်အကြောင်းတရားချုပ်လို့အကျိုးတရားချုပ်တာလည်းသိတယ်ဖြစ်ခန္ဓာ၅ပါးတို့ရဲ့ဖြစ်မှုပြမှုကိုလည်းသိတယ်ဒါပြောတာဒီတော့တတိတိလုံးကိုပဲအောင်မြင်သွားခဲ့ရင်ရှုခဲ့ကုန်မသွားဘူးလားကုန်သွားပြီနော်အဲ့ဒါဒီတော့ဒီတတိတံဘောဇဉ်တရားငါမှရှိတယ်ဆိုလည်းရှိတယ်လို့သိဒီတတိတံဘောဇဉ်တရားငါတန်တမ်းမှမရှိဘူးဆိုလည်းမရှိဘူးလို့မရှိဘူးဆိုရင်တော့ဘာလုပ်ရမလဲရှိအောင်လုပ်ဖို့ဒါပဲဟုတ်တယ်မလားမရှိဘူးဆိုရင်မရှိဘူးသိပြီတော်ပြီဆိုရင်ဒီလိုထွက်မသွားနဲ့ဟုတ်တယ်မလားမရှိဘူးလို့သိခဲ့ရင်ဘာလုပ်ရမလဲရှိအောင်ကြိုးစားရမယ်ဒါပြောတာနော်မဖြစ်သေးသောတတိတံဘုဇဉ်ဖြစ်ကြောင်းကိုလည်းသိတတိတံဘုဇဉ်တရားကဘယ်လိုအကြောင်းကြားတဲ့ကြောင့်ထင်ရှားဖြစ်ပေါ်လာတယ်ဒီအကြောင်းကိုလည်းသိရမယ်ဖြစ်ပြီးသောတတိတံဘုဇဉ်ကိုပွားစေခြင်းကတိုးပွားစေခြင်းကပြည့်စုံခြင်းအကြောင်းကိုလည်းသိဒီတတိတံဘုဇဉ်ဘယ်ချင်းကမှတိုးဘယ်လိုတိုးပွားမလဲအဲ့ဒါကတော့ဒီသမထဝိပဿနာတွေကိုစနစ်တကျအထုံရင်တိုးပွားလာပါတယ်နော်အဲ့ဒီအကြောင်းတရားတွေကိုလည်းဟိုတိုင်းမှန်စွာသိရမယ်မိမိအဲ့ဒီတော့တတိတံဘုဇဉ်ကိုဟောသလိုကျန်နေတဲ့ဘုဇဉ်ခုနှစ်ပါးလည်းအကုန်လုံးအတူတူဟောထားပါတယ်အဲ့ဒီတော့ဓမ္မဝိဇ္ဇယတံဘုဇဉ်ကဘာပြောတာလဲခုနကတတိယအာယုံဖြစ်တဲ့ကာယဝေဒနာစိတ်ဓမ္မခေါ်တဲ့ဒီတရားတွေကိုစူးစမ်းဆင်ခြင်ပြီးတော့ဆုံးဖြတ်ချက်ချနိုင်အောင်သိတဲ့ဉာဏ်ကိုဓမ္မဝိဇ္ဇာလို့ခေါ်တာဒီတော့ဒီကာယဝေဒနာစိတ်ဓမ္မကိုအမှတ်ရနေတဲ့သဘောလေးကတတိဒီကာယဝေဒနာစိတ်ဓမ္မတွေကိုစနစ်တကျပရမတ်သို့ဆိုင်အောင်ထုတ်ထွင်းသိနေတဲ့သဘောကဓမ္မဝိဇ္ဇာပဲဟုတ်တယ်မလားအတူတူပဲအဲ့တော့ဒီဓမ္မဝိဇ္ဇာတန်ဖိုးစဉ်မိမိမှာရှိလဲရှိတယ်လို့သိမရှိလဲမရှိဘူးလို့သိပေါ့နော်ဒီဓမ္မဝိဇ္ဇာတန်ဖိုးစဉ်ဘယ်လိုဖြစ်တယ်ဖြစ်ပေါ်တဲ့အကြောင်းကိုလည်းသိရမယ်ဒါဆိုလိုတာပါနော်တိုးပွားတဲ့နိုင်တဲ့အကြောင်းကိုလည်းသိရမယ်ပြည့်စုံတဲ့အကြောင်းပြည့်စုံတယ်ဆိုတာကတော့အရတ္တမေအရတ္တဖို့ဆိုင်ရင်ပြည့်စုံသွားမယ်ဒါပဲကဲနောက်တစ်ခုမိမိတန်တဲ့နဲ့ဝရိယတန်ဖို့စဉ်ရှိလင်းလင်းငါဤတန်တဲ့နဲ့ဝရိယတန်ဖို့စဉ်ရှိသည်ဟုသိအဲ့ဒီကာယဝေဒနာစေတဓမ္မတွေကိုခုနကအဆင့်အရတ္တဖို့ဆိုင်သည့်အဆင့်အထိပေါ့နော်ကာယဝေဒနာစေတဓမ္မဆိုတဲ့ဒီတရားတွေကိုကာယအရတ္တဖို့ဆိုင်တဲ့အထိသိအောင်ကြိုးစားအထောက်နေတဲ့လုံလဝရိယကိုဝရိယတန်ဖို့စဉ်လို့ခေါ်တာပါနော်ဒီတော့သူတို့ကအပေါ်ကတတိတံဘုဇဉ်ဓမ္မဝိဇ္ဇတံဘုဇဉ်နဲ့ဒီဝိရိယကအကုန်လုံးရှင်တွဲဖြစ်နေတာနော်နောက်တစ်ခုပီတိတံဘုဇဉ်အဲ့ဒီလိုအထုတ်လိုက်တဲ့အခါမှာတခါတလေနှစ်သက်မှုမိမိသမထဘာဝနာပေါ်နဲ့နှစ်သက်မှုတော့မဟုတ်ဝိပဿနာဉာဏ်ပေါ်နဲ့နှစ်သက်မှုပေါ့နော်ဒီလိုနှစ်သက်မှုလေးတွေဖြစ်တတ်ပါတယ်အဲ့ဒီပီတိတံဘုဇဉ်ကလည်းကိုယ်ကဝိရိယတို့ဓမ္မဝိဇ္ဇတို့တတိတို့နဲ့ရှင်တွဲဖြစ်တာပဲနောက်ပတ္တိတံဘုဇဉ်အဲ့ဒီအခါမှာဒီလိုရှုခွင့်တွေကိုစနစ်တကျရှုနိုင်တဲ့ယောဂီပုဂ္ဂိုလ်တဏ္ဍာမှာစိတ်စိတ်တည်းရဲ့ငြိမ်းအေးမှုပတ္တိဆိုတဲ့သဘောတရားလည်းပေါ်လာတတ်ပါတယ်နော်
နောက်တစ်ခုတမာရီတံဖို့စဉ်အဲ့ဒီကာယဝရဏစိတ္တဓမ္မခေါ်တဲ့ဒီအာယုန်နေအပေါ်မှာညင်ဝဆောကပ်ပြီးတည်နေတဲ့တမာရီတစ်မျိုးလည်းပေါ်လာပါတယ်နော်အဲ့ဒါသူအစင်းတိုင်းမှာပေါ်တယ်နောက်ဥပ္ပကတံဖို့စဉ်ဆိုတာကတော့တတ္တရမစ္ဆတတ္တစတိသိကိုပြောတာပါနော်ဒီကာယဝရဏစိတ္တဓမ္မလို့ခေါ်ဆိုအပ်တဲ့ဒီသင်္ခါရတရားတွေအနိစ္စဒုက္ခအနတ္တအချင်းရာတွေကိုမြင်တဲ့အချိန်ခါမှာတခါတည်းံစိတ်ကသူတို့အပေါ်မှာကြောက်ကြမှုလည်းမရှိတော့ဘူးတောင့်တမှုလည်းမရှိတော့ဘူးအလဲအလတ်မစိတ်ကညင်ဝဆောကပ်ပြီးတည်နေတယ်သူတို့အပြစ်ကိုမြင်နေတာ哦အဲ့ဒီအပြစ်ကိုမြင်တဲ့အတွက်သူတို့အပေါ်မှာကြောက်ကြမှုတောင့်တမှုမရှိဘဲညင်ဝဆောနေနေတဲ့သဘောလေးကိုတတ္တရမစ္ဆတတ္တအဲ့ဒီမှာသူကဟိုဘက်ကအကုသိုလ်တွေဘက်ကလည်းမရောက်ဘူးခိနမိတ်တဥဒိသတို့အဲ့ဒီလိုပြွညံ့တဲ့ဘက်လည်းမရောက်ဘူးတက်ကြွတဲ့မာမနတွေဘက်လည်းမရောက်ဘူးစိတ်ကအလဲကောင်းမှအငြီးမြနေနေတယ်ဟုတ်တယ်မလားအဲ့ဒီသဘောလေးပဲအဲ့ဒါကဒီဥပ္ပခာကလည်းကိုယ်ကပြန်နေတဲ့ဘုဇဉ်6ပါးနဲ့စိတ်တခဏတစ်ခုအတွင်းမှာပြန်လူရှင်တွေ့ပြီးဖြစ်တာပါ။သမထကိုပွားတဲ့အချိန်ခါမှာဘုန်းဒီကောင်ကြီးတွေစတင်ဘူးဟိုအဘိဓမ္မာဒီကဆရာတော်တွေလည်းသင်နေတာဖြစ်တော့သိပါတယ်နော်။သောမနသာဒရဏစတိတိဘယ်လောက်ရှိလဲ19လုံး။သောမနသာဒရဏစတိတိကဒီသမထဘာဝနာစိတ်တွေနဲ့အမျက်ရှင်တွေ့ဖြစ်တယ်။ဝိပဿနာစိတ်တွေနဲ့အမျက်ရှင်တွေ့ဖြစ်တော့အဲ့ဒီ19လုံးနဲ့မှဒီတရရမစ္ဆတတ္တခေါ်တဲ့ဥပ္ပခာလည်းပါပါတယ်။ဒါကြောင့်သူကသောမနစိတ်တိုင်းမှရှင်တွက်ဖြစ်နေတဲ့စိတ်ဒါပြင်းနဲ့အဲ့ဒီဥပ္ပခာကအခုလိုစနစ်တကျအားထုတ်လိုက်တဲ့အခါမှာသူကရှည်တန်းတက်လာတယ်။ထင်ရှားလာတယ်နော်အဲ့ဒီလိုဆိုလို့။ကဲပြီးပြီနောက်တစ်ခုကအဲ့ဒီလိုနောက်တစ်ခုဥပ္ပခာတံဘုဇဉ်အထိဘုဇဉ်ဘယ်နှပါလဲ9ပါ။အဲ့ဒီကဒီဘုဇဉ်9ပါကိုစနစ်တကျပွားများနိုင်ခဲ့ရင်ခန္ဓာ၅ပါးကိုမသိဘူးလား။သိတယ်။အဲ့ဒီခန္ဓာ၅ပါးကိုအစ္ဆဒပိဋကရှုဒါပထမဆုံးနောက်တစ်ခုအကြောင်းတရားတွေထင်ရှားပြီလို့အကျိုးခန္ဓာ၅ပါးထင်ရှားဖြစ်တယ်လည်းသိအောင်ရှုအကြောင်းတရားတွေခြုံငိမ့်လို့အကျိုးခန္ဓာ၅ပါးခြုံငိမ့်တယ်လည်းသိအောင်ရှုဒီအကျိုးခန္ဓာ၅ပါးတို့ရဲ့ဖြစ်မှုပြမှုကိုလည်းခဏပစ္စုပန်ဆိုင်အောင်ရှုဒါကဒုတိယဆင့်နောက်တတိယဆင့်ကျတော့ဒီခန္ဓာ၅ပါးတို့ရဲ့အပြည့်အစုံကိုအာရုံယူပြီးတော့ရှုပြီးတော့နော်လက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုအောင်မှာပဲပြီးတော့မှအရဟတမအရဟတဘုံဆိုင်အောင်ရှုပါလို့ဒီလိုဟောထားတာဒီဘုဇဉ်ခုနှစ်ပါးနည်းနဲ့ရှုခဲ့ရင်လည်းအရဟတဘုံမဆိုင်နိုင်ဘူးလားဆိုင်နိုင်ပါတယ်ကဲနောက်တစ်ခုဒုက္ခအရိယသစ္စာတဲ့နော်သစ္စာပတ်ဖတ်နော်ယဟန်တို့ဒုက္ခသစ္စာဟူသည့်အပင်နည်းသတိတိလိဒုက္ခတိသရာတိလိဒုက္ခတိမရဏတိလိဒုက္ခတိသောကပရိဒေဝဒုက္ခဒေါမနတဥပယတတို့တိလိဒုက္ခတို့တိနော်မချိခင်မနစ်တခွေတို့နှင့်တွဲဆုံပေါင်းသင်းရခြင်းတိလိဒုက္ခတိချင်းနှင့်လိုခွေတို့နှင့်ကွဲကွာကွေကင်းရခြင်းတိလိဒုက္ခတိအလိုရှိသည်ကိုမရခြင်းတိလိဒုက္ခတိအချင်းချင်းအားဖြင့်ဥပါဒံနှင့်ခန္ဓာ၅ပါးတို့တိဒုက္ခတို့တိဆိုပြီးဒီလိုဟောထားပါတယ်ဒါတွေကတော့အလုံးနားလည်လွယ်တဲ့တရားတွေပါနော်အောက်ကဒုက္ခအကြောင်းကိုဇာတိကိုဘယ်လိုဟာရည်ဆိုတာဘုရားရှင်ကဆက်ပြီးတော့ရှင်းထားပါတယ်နော်ဒါကတော့ဖတ်ကြည့်ရင်နားလည်နိုင်ပါတယ်ဇာတိဇရာမရဏတွေကိုဘုရားရှင်ရှင်းထားတယ်အဲ့တော့အဲ့မှာတန်ခိတ်ဒီနပင်စုပါရနဲ့ခန္ဓာဒုက္ခဒါကပြောလို့ရင်အဓိကပါပဲနော်အဲ့တော့ဒီဒုက္ခသစ္စာဘိုင်းမှာအဓိကဒုက္ခသစ္စာကဘာလဲဥပါဒဏ်နဲ့ခန္ဓာ၅ပါးပဲဒီခန္ဓာ၅ပါးပဲဒီခန္ဓာ၅ပါးဒီဒုက္ခသစ္စာဘာဖြစ်လို့လဲဖြစ်ချင်းပြည့်ချင်းတန်ချက်ဖြင့်အမြဲမပြတ်အနှင်းပါအနှိမ့်ဆက်ခံရတဲ့အတွက်သူတို့ကဒုက္ခအစစ်တွေပဲနော်အဲဒါကြောင့်ဘုရားရှင်ကသူတို့ကိုဒုက္ခသစ္စာဆိုပြီးတော့ဟောထားတယ်နောက်တစ်ခုဒုက္ခသမုဒိယအရိယသစ္စာကျန်တဲ့ဒီဖတ်ကြည့်ရင်နားလည်ပါတယ်နော်ဖတ်တာကြည့်တော့ဒုက္ခသမုဒိယအရိယသစ္စာအဲ့ဒီမှာယဟန်တို့ဒုက္ခသမုဒိယအရိယသစ္စာဟူသည့်အပင်နည်းတပံဘဝတည်းကိုဖြစ်စေတတ်သောနှစ်သက်တတ်မဲ့ခြင်းနဲ့တကွာသောထိုတို့ဘဝအာယုန်၌အလွန်နှစ်သက်ခြင်းရှိသောတဏှာသည်ထိုတဏှာသည်အဘယ်နည်းကာမတဏှာဘဝတဏှာဝိဘဝတဏှာတို့သည်အောက်မှာအဓိပ္ပာယ်လေးတွေရှင်းထားတယ်နော်မနည်းကလည်းပြောပြီးပြီအာယုန်၅ပါးကာမဂုဏ်တရားတွေဘုံမှာတွေ့တာမင်မို့နေတဲ့ကာမဘုံမှာတွေ့တာမင်မို့နေတဲ့တဏှာကကာမတဏှာဘဝတဏှာကသတ္တရဒိဋ္ဌိနဲ့ရှင်တွဲနေတယ်ဝိဘဝတဏှာကဥစ္စေတဒိဋ္ဌိနဲ့ရှင်တွဲတဲ့တဏှာပဲယံတို့ထိုတဏှာဖြစ်သည်ရှိသောအဘယ်၌ဖြစ်သည်တည်သည်ရှိသောအဘယ်၌တည်သည်လောက၌ချစ်ခင်သားရွယ်သဘောသည်ရှိတာတရူပနော်ပိယရူပတာတရူပချစ်ခင်သားရွယ်သောသဘောသည်ရှိထိုတဏှာဒုတဏှာသည်ဖြစ်သည်ရှိသောဤချစ်ခင်သားရွယ်အာယုန်၌ဖြစ်
ဒီဒီရှိတော့ဤချစ်ခင်တရားဘွဲအယုံ၌ဒီလောက၌ချစ်ခင်တရားဘွဲသဘောသည်အဖယ်နည်းလောက၌မျက်စိသည်ချစ်ခင်တရားဘွဲသဘောဖြစ်ထိုတဏှာသည်ဖြစ်သည်ရှိတော့ဤမျက်စိ၌ဖြစ်ဒီဒီရှိတော့ဤမျက်စိ၌ဒီလောက၌နာသည်လောက၌နှာခေါင်းသည်လောက၌လျှာသည်လောက၌ကိုယ်သည်လောက၌စိတ်သည်ချစ်ခင်တရားဘွဲသို့ဖြစ်တော့ချစ်ခင်တရားဘွဲသဘောဖြစ်ထိုတဏှာသည်ဖြစ်သည်ရှိသောဤစိတ်၌ဖြစ်ဒီသည်ရှိသောဤစိတ်၌ဒီအဲဒီတော့ဖြစ်တာတွေကိုမြတ်စွာဘုရားကဒီသမုဒယသစ္စာဘိုင်းမှာဟောတယ်အဲဒီတော့ယူပါယုံတတ္တယုံခန္ဓာယုံရတယုံဖုဒ္ဓဘာယုံဓမ္မယုံအာယုံ6ပါးခုနကအတွင်းအာရဏ6ပါးပေါ့သကုပ္ပသာရသောတာပသာရခန္ဓာပသာရဇိမပသာရခန္ဓာပသာရနောက်မနောဘုံစိတ်နော်ယူပါယုံတတ္တယုံကန္တယုံရတ္တယုံဖုဒ္ဓဘာယုံဓမ္မယုံနော်သကုဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်ဇေဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်နော်သကုတံဖတ်တာသောတာတံဖတ်တာခန္ဓာတံဖတ်တာဇေဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာနော်သကုတံဖတ်တာသာဝိရဏသောတာတံဖတ်တာသာဝိရဏခန္ဓာတံဖတ်တာသာဝိရဏဇိဝံတံဖတ်တာသာဝိရဏမနောတံဖတ်တာသာဝိရဏနောက်တစ်ခုကဖတ်တာ6မျိုးပေါ့နော်ရူပတင်ညာတတ္တတင်ညာခန္ဓာတင်ညာရတ္တတင်ညာဖုဒ္ဓဘတင်ညာဓမ္မတင်ညာတင်ညာက6မျိုးနောက်ရူပတင်စေရဏတတ္တတင်စေရဏခန္ဓာတင်စေရဏရတ္တတင်စေရဏဖုဒ္ဓဘတင်စေရဏဓမ္မတင်စေရဏစေရဏက6မျိုးရူပဒဏ္ဍတတ္တဒဏ္ဍခန္ဓာဒဏ္ဍရတ္တဒဏ္ဍဖုဒ္ဓဘဒဏ္ဍဓမ္မဒဏ္ဍဒဏ္ဍက6မျိုးရူပဝိတ္တတတ္တဝိတ္တခန္ဓာဝိတ္တရတ္တဝိတ္တဖုဒ္ဓဘဝိတ္တဓမ္မဝိတ္တ6မျိုးဝိတ္တက6မျိုးရူပဝိสารတတ္တဝိสารခန္ဓာဝိสารရတ္တဝိสารဖုဒ္ဓဘဝိสารဓမ္မဝိสารဝိสารက6မျိုးဆိုပြီးတော့ပေါ်လွင်နှိစားတဲ့တရားလေးတွေကိုဥတည်ပြီးဘုရားဟောထားတာပါနော်ခொနကအတွင်းအာရဏ6ပါးအမြင်အာရဏ6ပါးကိုဟောလိုက်ရင်ပဲပရမတ္ထဓာတ်ကကုန်မသွားဘူးလားကုန်သွားပါပြီနော်ကဲပြီးတော့ဒုက္ခနိရောဓသစ္စာအဲ့ဒါကိုပြောမြန်လှန်ဟောတာပဲနော်ဒုက္ခသစ္စာနိရောဓသစ္စာယဟန်တို့ဒုက္ခနိရောဓအရိယသစ္စာသည်အဘယ်နည်းထိုတဏှာဤသာလျှင်အကျဉ်းမရှိချုပ်ရာတဏှာကိုစွန့်ရာတဏှာကိုဝေးစွာစွန့်ရာတဏှာမှလွတ်မြောက်ရာတဏှာဖြင့်မကန့်ညိရာနိဗ္ဗာန်တည်းနော်ယဟန်တို့ထိုတဏှာကိုပယ်အပ်သည်ရှိသောအဘယ်၌ပယ်အပ်သနည်းချုပ်သည်ရှိသောအဘယ်၌ချုပ်သနည်းလောကနှင့်ချစ်ခင်ဘွယ်ตายာဘွယ်သဘောသည်ရှိထိုတဏှာကိုပယ်အပ်သည်ရှိသောဤချစ်ခင်ဘွယ်ตายာဘွယ်သဘော၌ပယ်အပ်ချုပ်သည်ရှိသောဤချစ်ခင်ဘွယ်ตายာဘွယ်သဘော၌ချုပ်နောက်မှဗျာဥပမာလေးပေးမယ်လောကနှင့်ချစ်ခင်ဘွယ်ตายာဘွယ်သဘောသည်အဘယ်နည်းလောကနဲ့မျက်စိသည်ချစ်ခင်ဘွယ်တရားဘွယ်သဘောဖြင့်ထိုတဏှာကိုပယ်သည်ရှိသောဤမျက်စိနှင့်ပယ်၌ချုပ်သည်ရှိသောဤမျက်စိနှင့်ချုပ်၏အဲ့ဒါဘယ်လိုပြောတာလဲဘုန်းကြီးတို့ဒီသက္ခုအကြည်တမြင်တဲ့ပုဂ္ဂိုလ်ကနော်သက္ခုအကြည်တကိုသိသိပြီးတော့သူ့ကိုအနိစ္စဒုက္ခအနတ္တရှုတယ်သို့သောသက္ခုအကြည်တကသက္ခုအကြည်တတစ်ခုတည်းကွက်ပြီးမဖြစ်ပါဘူးသူကယုတ်ကလအနေနဲ့ဖြစ်တဲ့သက္ကုဋ္ဌတကကလလို့ခေါ်ပါတယ်နော်အဲဒီကလကိုတက်ခွဲလိုက်ရင်ပရမီယဘောတိဇောဝါရောအစိဏံရတာဩဇာဇီဝိတသက္ကုပတာရဆိုပြီးယုတ်သဘောဘယ်လောက်ရှိလဲ10လုံးအဲဒီယုတ်သဘော10လုံးကိုမြင်အောင်ခွဲခြားစိတ်ပြပြီးရှုရတာအဲဒီယုတ်သဘော10လုံးကိုမြင်တော့အဲဒီယုတ်သဘော10လုံးက10လုံးနဲ့ဖြစ်သလားလို့မေးစရာရှိတယ်ဒီမကြီးတဲ့ဒီမျက်လုံးကိုထိကြည့်တော့မှထိရင်မသိဘူးလားထိရသိတဲ့စိတ်ကဘယ်အကြည်တတ်ကိုမဖြစ်လဲကာယအကြည်တတ်နော်ကာယဝိညာဉ်စိတ်ကကာယအကြည်တတ်ကိုမဖြစ်တော့ဒီမှာကာယတတ်ကကလတ်တည်းလဲရှိကာယအကြည်တတ်ကလည်းတခုတည်းမဖြစ်ဘူးကလတ်အနေနဲ့ဖြစ်တော့ကာယတတ်ကကလတ်ကလည်းရှိပြန်တယ်နော်မျက်နှာကိုကြည့်လိုက်ရင်ဒါကယောက်ျားဒါကမိန်းမမသိနိုင်ဘူးလားဒီမျက်နှာမှာလည်းဘဝရုပ်တွေရှိတယ်အဲ့ဒီမျက်လုံးမှာလည်းဘဝရုပ်ကရှိတယ်ဘဝရုပ်ကလည်းဘဝရုပ်တခုတည်းမဖြစ်ဘူးဘဝတတ်ကကလတ်အနေနဲ့ဖြစ်တာနော်နောက်တစ်ခုက
ဒီဟာကာယဓာတကကလစကုဓာတကကလခាយဓာတကကလဘာဝဓာတကကလဒီကလသုံးခုကဟိုအဋ္ဌကကံကြောင့်ဖြစ်တဲ့ရုပ်တယ်အဲ့ဒီကလတိုင်းမှာတိဇောဓာတ်ပါတယ်နော်အဲ့ဒီတိဇောဓာတ်တိုင်းကယုတ်ကလအတ္တတိကိုဖြစ်စေတယ်အဲ့ဒါတိဇောဓာတ်ကိုဥတုလို့ခေါ်တယ်အဲ့ဒီဥတုကြောင့်ယုတ်ကလဒီအတ္တတိဖြစ်တော့အဲ့ဒီယုတ်ကလဒီတက်ခွင့်ရင်လည်းသဘောတရားက၈ခုရှိတယ်မျက်လုံးလေးကိုနည်းနည်းလှုပ်ကြည့်တာလှုပ်လို့မရဘူးလားဟောစိတ်ကြောင့်ဖြစ်တဲ့ယုတ်တယ်လေဒီမှာရှိနေကိုယ်စိတ်ကလှုပ်ခြင်းလှုပ်လို့ရတယ်လုံးမရဘူးဆိုရင်တော့တွားပြီးဆေးအောင်သာတွားတော့ဟုတ်တယ်မလား तू ကစိတ်ကြောင့်ဖြစ်တဲ့ရုပ်တွေလည်းဒီမျိုးလုံးအင်းလေးမှာရှိနေတယ်နောက်တစ်ခုအဟာရပေါ့အဲ့ဒီယုတ်ကလစိတ်ဝင်စားဖို့ကောင်းတာကဒီဗုဒ္ဓရဲ့ဒီဓာတ်ခွဲပုံစနစ်ပါဒီနေ့သိမ့်ပံကဓာတ်ခွဲနိုင်တယ်ဆိုတာကဘုန်းကြီးတို့သူတို့ရဲ့ဓာတ်ခွဲကန်းထဲမှာဓာတ်ခွဲလို့ရတယ်ဆိုတာကဥဒ္ဒဇယုတ်ပဲရှိတယ်ဒါပေမဲ့အဲ့ဒီဥဒ္ဒဇယုတ်ကိုကလအဋ္ဌိမြင်အောင်ရှုတက်ခွဲလို့ရပါသလားဆိုတော့အတိအကျမပြောနိုင်ဘူး။ဘုရားရှင်ရဲ့တက်ခွဲပုံနည်းစနစ်အကြဒီဥရိဇယုတ်ကလကတည်သောကြောင့်ဖြစ်သွားတဲ့ယုတ်ကလအဲ့ကလကိုတက်ခွဲလိုက်ရင်ပထဝီအဘောတည်သောဝါရောအစိဏယတာဩဇာဆိုပြီးသဘောတရား၈ခုရှိတယ်။အဲ့ဒီသဘောတရား၈ခုကိုသူတို့တက်ခွဲကနေမှဘယ်လိုမှခွဲလို့မရအောင်။ဘာဖြစ်လို့လဲ။သူတို့ကနော်စက္ကဝဉ္ဇဉ်ရဲ့သူကစက္ကဝဉ္ဇဉ်ရဲ့အာယုံမဟုတ်ဘူး။မနောဝဉ္ဇဉ်ရဲ့မနောဝဉ္ဇဉ်ရဲ့အာယုံမဟုတ်ဘူး။သူတို့မှကဒီကလတ်ကိုထိုးထွင်းသိနိုင်တဲ့မနောဝိညာဉ်ခေါ်တဲ့ဝိပဿနာစိတ်ကလည်းမဖြစ်ပြန်ဘူးသမထဘာဝနာစိတ်ကလည်းမရှိပြန်ဘူးမရှိတော့သူတို့ကြက်ကြက်နနဒီဘုရားရှင်ဓာတ်ခွဲတဲ့အတိုင်းတော့မခွဲနိုင်ဘူးဒါပေမဲ့သိပ္ပံဆရာလို့ပြောခြင်းလည်းပြောပါလေဟိုဘက်ကအရူပဘေဒပမောက္ခဒကာတူးနဲ့ဘုန်းကြီးကဆွေးနွေးကြည့်တော့သူတို့သိပ္ပံဒီအရာကတော့အဲ့ဒီမှာလျှက်စစ်ဖို့တတ်မှတ်တယ်ပေါ့လျှက်စစ်ဖို့တတ်မှတ်တာကနှစ်ခုပေါင်းစုံပြီးတဲ့နဲ့ချက်ချင်းပျောက်သွားတယ်ဒီသဘောတရားလောက်ကိုတော့မြင်တယ်သို့တော့အဲ့ဒီသဘောတရားဟာပေါင်းစုံပြီးပျောက်သွားတာဟာဘလောက်တက်တန်းကြာတယ်လို့မေးရင်တော့တစ္ဆက်ကံကိုအကျဉ်းဂရေပေါင်းများစွာပုံရမယ်ဆိုတာလောက်တော့သူတို့မှန်းလို့ရတယ်ဆိုပြီးဒီလိုပြောတယ်အဲ့ဒီလျှက်စင်ဖို့တတ်မှတ်တာကလေးတွေတွဲထိပ်ပြီးတဲ့ချက်ချင်းပြတ်သွားတယ်အဲ့ဒါသူတို့အနည်းရကတော့လျှက်စင်ဖို့တတ်မှတ်တာပဲဒါပေမဲ့ဘုန်းကြီးတို့ဒီဘက်ကဗုဒ္ဓအဘိဓမ္မာကတော့အဲ့ဒီခုနကစက္ကုဋ္ဌတကကလတ်ကူတာမြင်ပါစေဒီစကုဌာတကကလထက်မှာပါနေတဲ့တိဇောတက်ကလေးကိုလှန့်ဆက်ရင်ဒီတိဇောလေးကယုတ်ကလကလေးတွေ40 50အထိဇက်တက်ဖြစ်သွားတာတော့တွေ့တယ်။ဒီလောက်တင်လာဆိုတော့မကသေးဘူး။ဘုန်းကြီးတို့အဲဒီစကုဌာတကကလကိုတက်ခွဲလိုက်လို့ရှိရင်10ခုရှိတယ်။10ခုထဲမှာဩဇာပါနေတဲ့ဒီကမ္မဇဩဇာကတော်တော်လေးအရေးကြီးပါတယ်နော်။အဲ့ဒီဩဇာကဘုန်းကြီးတို့ဒီကစားမြုပ်လိုက်တဲ့အစာအာဟာရတွေကအစာရင်းထဲထည့်လိုက်ပြီးဆိုကြပါစို့။ဒါပါဇက်ကလည်းပြတ်ပါတယ်။အစာရင်းထဲကနေစပြောကြစို့။အစာအိမ်နဲ့ရောက်နေတဲ့ဒီအစာတွေကိုတလေးပါစိုက်ရှုလိုက်ပါသူတို့ကကလတ်အမှုံပဲကလတ်အမှုံတွေကိုတက်ခွဲလိုက်ရင်ကလတ်တစ်ခုတစ်ခုမှာပထဝီအဘောဒုဇောဝါရောအစင်းနံရတာဩဇာဆိုပြီးသဘောတရား၈ခုပဲရှိတယ်အဲ့ဒီသဘောတရားတွေကကလတ်တွေကဘလို့ကြောင့်ဖြစ်တယ်ဆိုတော့ကလတ်တစ်ခုမှာပါတဲ့ဒုဇောကနောက်ကလတ်တစ်ခုကိုငငယ်ဖြစ်အောင်ကျေစုပြုဖေးတယ်နောက်ကလတ်မှာပါတဲ့ဒုဇောကလည်း၈ခုပဲအဲ့ဒုဇောအဲ့နောက်ကလတ်ကိုတက်ခွဲလဲသဘောတရား၈ခုပဲအဲ့၈ခုထဲမှာဒုဇောပါတော့ဒီဒုဇောကလည်းနောက်ကလတ်တစ်ခုထပ်ဖြစ်အောင်ကျေစုပြုဖေးတယ်အနုပါဒိဏပက္ခေဒီကံပိအဋ္ဌဏံဆိုပြီးတော့ဝိသုဒ္ဓိမေအထက်ကရာကဖွင့်ထားပါတယ်နော်ဆိုလိုတာကဒီသက်မဲ့လောကမှာအနုပါဒိဏပက္ခဆိုတာသက်မဲ့လောကအဲ့သက်မဲ့လောကမှာအညွန့်ရှိစွာ generation ဘလောက်များတယ်ဆိုတာအတိအကျမပြောနိုင်ဘူးအညွန့်ရှိစွာကိုဖြစ်နေတယ်ဆိုလိုတာကဒီအစာအာဟာရဟာဗကံနဲ့မှထည့်ထားတယ်ဘိုက်ထည့်ရောက်သွားတယ်ဗကံနဲ့ထည့်ထားတဲ့ယုတ်ကတစ်မျိုးဖိုက်ထက်ရောက်တာကတစ်မျိုးပဲဒါအဘိဓမ္မာနိယဆိုလိုတာကဒီဗကံနဲ့ထည့်ထားတဲ့အစာအာဟာရကို deliver ဆိုက်ပြီးရှုကြည့်အဲ့ဒီအစာအာဟာရမှာတည်ရှိတဲ့ deliver ကိုသိသိနိုင်ခဲ့ရင်ခုနကဗိဓာကိုရှုနိုင်တဲ့ပုဂ္ဂိုလ်ကဒီအစာအာဟာရဆိုတာယုတ်ကလတ္တရဲ့အပေါင်းစုပဲအဲ့ဒီယုတ်ကလတ္တတက်ခွဲလိုက်ရင်သဘောတရားတကလတ္တခုမှာသဘောတရား၈ခုရှိတယ်အဲ့ဒီသဘောတရား၈ခုတွေကတည်စောအဲ့ကလတ္တိုင်းမှာပါတဲ့တည်စောတာကြောင့်ဖြစ်နေတာအဲ့ဒီတိဇောတာကြောင့်ကဖြစ်တယ်ဘယ်လောက်ကြာကြာဖြစ်လဲဆိုတော့တော်တော်ခက်ကြာကြာဖြစ်တယ် generation ကအများကြီးပဲတော်တော်ခက်ကြာကြာဖြစ်တဲ့အခါကျတော့ဘုန်းကြီးတို့စားမြုပ်လိုက်တဲ့အစာအာဟာရနဲ့ပတ်သက်ပြီးမြတ်စွာဘုရားကကပလီကာရဆိုပြီးတော့ဒီလိုသုံးထားတယ်ဒီကပလီကာရဆိုတဲ့သူကလုံးကိုဘုန်းကြီးတို့သိကျေစုတင်ပါတယ်ဘုန်းကြီးတို့ရှေးရှေးဇတော်ကြီးတွေဘုန်းကြီးတို့မြန်မာပြည်မှာနော်ဇတော်ကြီးတွေကဘယ်လိုဘာသာပြန်လဲဆိုတော့အလုအလွင်မပြုတ်အပ်တော်လီပြုတ်အပ်တကယ်တော့ဟာရဆိုပြီးဒီလိုဘာသာပြန်ထားတယ်။ဘာပြောတာလဲ။ထမင်းကိုဆုတ်လိုက်။ဆ
ဆုတ်လို့ရသလားတဲ့ဆုတ်လို့မရပေမဲ့ရတယ်လို့ဖြစ်နေတယ်ဒါပြောတာနော်ဆုတ်မရဘူးဆိုတာဘာပြောတာလဲအဲ့ဒီကလတ်တွေကသမင်းဆုတ်လိုက်တဲ့အခါမှာမဆုတ်ခင်ကကလတ်ကဒီတခြားပဲနောက်ဆုတ်လိုက်တဲ့အခါမှာကလတ်ကတခြားပဲသူကကလတ်တွေအဆင့်ဆင့်ဖြစ်နေတာမူလကလတ်မဟုတ်တော့ဘူးနောက်ထပ်အဆင့်ဆင့်ဖြစ်နေတဲ့ယုတ်ကလတ်တွေပဲအဲ့တော့မူလယုတ်ကလတ်ကိုစမ်းမြုံမြုံလို့မရဘူးဘာဖြစ်လို့လဲသူတို့တန်တန်ကစိတ်တက်ခဏ18ချက်ပဲအသက်ရှိတယ်စိတ်တက်ခဏ18ချက်တည်းပို့ပြီးတော့အသက်ကမရှိဘူးစိတ်တက်ခဏ18ချက်ဆိုတော့ကတစ်စက္ကန့်ကိုအကျဉ်းဂရေပေါင်းများစွာပုံရမှာဒါလောက်တန်တန်တူတယ်အဲ့လောက်တန်တန်တူတဲ့ဟာကိုဒီဘိုက်ထက်ရအောင်ထည့်လို့ရမလားမရဘူးချက်ဒါမင်းတို့သူကအသက်အသက်သူကကျေစုပြုတ်ပြီးဖြစ်ပေနေတော့မူလယုတ်ကလတ်တွေတော့မဟုတ်တော့ဘူးအသက်အသက်ယုတ်ကလတ်တွေပဲဒါကြောင့်မူလဟာကသမင်းပကံထဲမှာရှိနေတဲ့ယုတ်ကလတ်ကတခြားလှမ်းဆုပ်လိုက်တာကတခြားအလုံးလွှဲပြုတ်တဲ့ထမင်းလောက်ကလေးပြုတ်တယ်ပြုတ်လိုက်တဲ့အခါမှာယုတ်ကလကတခြားပဲမူလဟာမဟုတ်တော့ဘူးဒါကြောင့်အလုံးအလွဲ့မပြုတ်အပ်တော်လီပြုတ်တယ်လို့တော့ဖြစ်နေတယ်ဆိုပြီးတော့ဒီလိုဘာသာပြန်ထားတယ်အဲ့ဒီယုတ်တွေကဒီအစာရင်နဲ့ယောက်လည်းဒီတိုင်းပဲ तू ကအစ်စ်အစ်စ်အဟောင်းအဟောင်းတွေကချုပ်ပြတဲ့အစ်စ်အစ်စ်တွေကထက်ခါထက်ခါဖြစ်နေတယ်ဖြစ်နေလိုက်တော့အဲ့ဒီယုတ်ကလထဲမှာဩဇာပါတယ်ပထမယောဘဒေဇောဝါယောအစင်းနံရတာဩဇာဆိုပြီးသဘောတရား၈ခုရှိတယ်အဲ့ဒီဩဇာကဘုန်းကြီးတို့ဒီအစာအိမ်ပဝန်းကျင်ရောဒီကုလုံးမှာရောဇီဝိတနဝကကလတ်ဆိုတာရှိပါတယ်နော်အတိတ်ကကံကြောင့်ဖြစ်တဲ့ဇီဝိတလင်ကိုကုမြောက်ရှိနေတဲ့ယုတ်ကလတ်တွေအစာအိမ်ထဲမှာလည်းတော်တော်များများရှိတယ်သူတို့သိပ္ပံနိယပြောရင်ပေါ့လေသူတို့ဆရာဝန်တွေအယူအဆကတော့ဘုန်းကြီးသူတို့ပြောလို့ဘုန်းကြီးမှတ်ထားတာပဲဘုန်းကြီးသိလို့တော့မဟုတ်ဘူးစားလိုက်ပြီဆိုလို့ရှိရင်တဲ့ဒီကုလုံးရှိတဲ့သွေးတွေတော်တော်ခံများများကအစာအိမ်မှာသွားစုရတယ်ဘာဖြစ်လို့လဲစားလိုက်တဲ့အစာကိုချင်းနေအောင်ဖုန်းကြီးတို့နီးကတော့သူကယုတ်ကလတ်တွေပဲအဲဒီဇီဝိတနဝကကလတ်တွေပဲနော်အဲဒီဇီဝိတလည်းကိုကိုမြောက်ရှိတဲ့ကလတ်တွေကအဲဒီဒီအစာရင်ပအောင်ခြင်းမှာတော်တော်များများရှိနေတယ်ရှိနေတော့အဲဒီယုတ်ကလတ်တွေမှာပါတဲ့ဒီဇောအဲဒီဒီဇောကိုကမ္မဇ္ဇဒီဇောလို့ခေါ်ပါတယ်ကမ္မဇ္ဇဝါမီပဲအဲဒီကမ္မဇ္ဇဒီဇောကခုနကစားလိုက်တဲ့အစာအာဟာရမှာရှိတဲ့ယုတ်ကလတ်မှာရှိတဲ့ဩဇာကိုသွားပြီးသူကထောက်ပံ့တာအဲဒီမီးလေးကသွားမြှဲ့လိုက်တာနဲ့အဲဒီဩဇာလေးကယုတ်ကလတ်အသစ်သစ်တွေထပ်ပြီးဖြစ်တယ်ဒါကလက်တွေ့ယောဂီတွေရှုလို့ရတဲ့အနည်းစနစ်ပါနော်အဲ့ဒီဩဇာကထပ်ပြီးဖြစ်တဲ့အခါကျတော့သူကပရမမူရင်းကတော့တင်းစောကြောင့်ဖြစ်တဲ့ယုတ်မှန်တယ်ဒါပေမဲ့ခုကမ္မဇဝါမိကနေသွားပြီးထောက်ပံ့လိုက်တဲ့အခါကျတော့ဩဇာကနေဖြစ်သွားသူကအာဟာရဇယုတ်ဖြစ်သွားတယ်အဲ့ဒီအာဟာရဇယုတ်က generation တွေဆက်ကဆက်ကကျေတူပြုတယ်နောက်ထပ်အာဟာရဇယုတ်ကိုတက်ခွဲလိုက်ရင်သဘောတရား၈ခုအဲ့၈ခုထဲမှာပါတဲ့ဩဇာကိုကမ္မနောက်ထပ်တခြားဇီဝိတနဝကကလတ်မှာပါနေတဲ့တိဇောကထပ်ပြီးထောက်ပံ့လိုက်ပါဇီဝိတနဝကကလတ်တွေလည်းအများကြီးပေါ့ထောက်ပံ့လိုက်တဲ့ကမ္မဒီဩဇာကလည်းနောက်ထပ်ကလတ်တစ်ခုထပ်ပြပြန်တယ်အဲ့ဒီနည်းဖြင့်ဇက်တက်ဇက်တက်ဖြစ်သွားလိုက်တာခန္ဓာရင်ထဲမှာဒီအစာကဥဒ္ဒဇယုတ်ကလပေါင်းကမရေမတွက်နိုင်အောင်များတယ်မရေမတွက်နိုင်တော့ဇီဝိတနဝကကလတ်ဒီမှာပါတဲ့တိဇောတွေကကလတ်တိုင်းမှာရှိတဲ့ဩဇာကိုသူဟာနဲ့သူဒီကလတ်ကဒီဩဇာကိုထောက်ပံ့တယ်ဒီကလတ်ကဒီဩဇာထောက်ပံ့သူဟာနဲ့သူထောက်ပံ့သွားလိုက်တော့ပြန့်သွားလိုက်တဲ့ဟာရဇယုတ်တွေကဒီကုလုံးမိနစ်ပိုင်းစက္ကန့်ပိုင်းအတွင်းမှာဒီကုလုံးပြန့်သွားတာပြန့်သွားတော့မျက်စိအထိရောက်သွားတယ်မျက်စိအထိရောက်တော့အဲ့ဒီဟာရဇယုတ်တွေထဲမှာပါနေတဲ့ဩဇာကခொနည်းကစက္ကုဋ္ဌကကလတ်မှာရှိတဲ့ဩဇာကိုသွားပြီးတခါထောက်ပံ့လိုက်ပြန်တယ်ဒီမှာသွားဆုံတာပေါ့ဩဇာကျင်သွားဆုံးလိုက်တဲ့အခါမှာကမ္မဇ္ဇဇီဝိတနောမျက်စိမှာလည်းဇီဝိတနောကကလတ်ရှိတော့ဒီတေဇောကတခါဝိုင်းကူညီပြီးထောက်ပံ့နှစ်ခုထောက်ပံ့လိုက်တဲ့အခါကမ္မဇ္ဇကလတ်မှာရှိတဲ့ဩဇာတွေကနောက်ထပ်ယုတ်ကလတ်အသေးသေးလေးထပ်ဖြစ်စေတယ်။အမတန်စိတ်ဝင်စားဖို့လည်းကောင်းပါတယ်။ဘုန်းကြီးတို့မြတ်စွာဘုရားကိုကျေးဇူးတင်ဖို့လည်းကောင်းပါတယ်။ဒီလိုအမှန်တရားတွေကိုတရားဝါးတွေသိအောင်သိချင်စနစ်တကျဖျားခြင်းကနှီးပေးသွားတာပါ။ဟုတ်တယ်မလား။ဒီစနစ်တွေကဒီနေ့လက်တွေ့ကျင့်ရင်ကျင့်လို့ရတဲ့ပုံစံတွေများစွာရှိပါတယ်။ယုံယုံကြည်ကြည်နဲ့မိမိတို့ဘက်ကကျင့်ဖို့လိုနေတယ်။ဒါဒီနေ့သိပ္ပံလောကကအဲ့ဒီလိုယုံလောကတွေဖြစ်နေတာကိုသူတို့ဓာတ်ခွဲလို့မရဘူး။ဘာဖြစ်လို့လဲ။ဒီကလတ်တွေကဖြစ်ပြီးတာနဲ့ပြတ်တာ။ဒီမျက်စိမှာရှိတဲ့စက္ကုဋ္ဌကကကလည်းဖြစ်ပြီးပြတ်တယ်။နောက်ထပ်အကြောင်းမကုန်တော့ကံကအချိန်မကုန်သေးရင်ထပ်ဖြစ်မယ်ထပ်ပြတ်တယ်။အဲ့ဒီလိုဖြစ်လိုက်ပြလိုက်နေလိုက်တဲ့အခါကျတော့သူတို့သက်တမ်းကစိတ်တခဏ18ချက်ပဲသက်တမ်းရှိတော့ဒီကလကလေးတွေကိုဓာခွဲခံယူသွားလို့အသက်ရှည်ပါဦးမလားမရှိတော့ဘယ်လိုမှသူတို့သိပံဆရာနားမလဲဒါကြောင့်ဘုန်းကြီးတို့ဗုဒ္ဓရဲ့အဘိဓမ္မာကအလွန်အဆင့်မြင့်ပါတယ်လက်တွေလည်းကျင့်လို့ရတယ်သဘောတရားရဲ့ရလည်းဘိုင်းမှလည်းအဆင့်မြင့်တယ်လက်တွေဘိုင်းမှလည်းအ
အစင်မြင်ပါလေကိုရထားတဲ့တရားကိုသိထားတဲ့တရားကိုကိုယ်ဝင်နေတဲ့ဘာသာဒီဘာသာတရားကပြည့်ရတဲ့အသိဉာဏ်တွေကိုခုလိုအသက်ရှိကြိုက်စူးစမ်းဖို့မကောင်းဘူးလားသိကောင်းတယ်သိကောင်းတယ်ဒါသင်ကိုစူးစမ်းနိုင်ဘာဖြစ်တယ်လဲလို့မေးတော့အရတဲ့ဖို့အထိရနိုင်တယ်ဒါဘုရားကဟောနေတာဟုတ်တယ်မဟုတ်လားတရားတွေကိုသိချင်သိချင်မြင်နိုင်လို့ရှိရင်တို့ရဲ့ဖြစ်မှုပြက်မှုကိုစနစ်တကျရှုတ်တ်ခဲ့မယ်ဆိုရင်အကြောင်းတရားတွေကိုလည်းဟုတ်တိုင်းမှန်စွာသိခဲ့မယ်ဆိုရင်အရတဲ့ဖို့အထိရောက်မယ်ဒီတော့ဆုံးလို့တာကခဏကစက္ခုကိုအနိစ္စလို့ဘုရားကအရှုခိုင်းတာကစက္ခုတစ်ခုတည်းတော့မဟုတ်ဘူးခုပြောလိုက်တာကပေါင်းလိုက်မယ်ဆိုရင်စက္ခုဓာတကကလာလည်းရှိတယ်ကာယဓာတကကလာလည်းရှိတယ်ဘဝဓာတကကလာလည်းရှိတယ်အဲ့ဩဇာတွေကပုံစံတူပဲနော်အကုန်လုံးဖြစ်စင်နိုင်တယ်တိဇောတွေကလည်းအကုန်လုံးပုံစံတူဖြစ်စင်နိုင်ပါတယ်နောက်တစ်ခုရှိသေးတာကခဏကဥရဇယုတ်ကလဖြစ်သွားပြီနောက်စေနဇယုတ်ကလတည်းရှိတယ်နောက်အဟာရဇယုတ်ကလတည်းရှိတယ်ပေါင်းလိုက်တော့50နဲ့ယုတ်ကလ6မျိုးယုတ်မျိုးစာ54အဲ့ဒီမှာဇိဝိတ္တနဝကကလပဋ္ဌပေါင်းလိုက်ရင်ယုတ်ကလအမျိုးစာ9မျိုးယုတ်မျိုးစာ63ခုရှိပါတယ်အဲ့ဒီယုတ်တွေကိုအကုန်လုံးခြုံငုံပြီးတော့အနိစ္စလို့ရှုပါလို့ဒီလိုဆိုလိုတာပါအဲ့ဒီတော့စက္ခုတစ်ခုတည်းရှုတာမဟုတ်ဘူးစက္ခုကဗရဏဖြစ်လို့ဗရဏဏီအဖြစ်သာမြတ်စွာဘုရားကဟောတာနာနှကောင်းဆရာကိုနှလုံးအကုန်လုံးဒွါရ6ပါးလုံးမှာပုံစံတူပဲအဲ့ဒီလိုရှုလိုက်တဲ့အချိန်ကကြတော့စက္ခုအကြည်ဥဆောင်နေတဲ့ဒီယုတ်တွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးတွင်နေကြီးဝိပဿနာရှုနိုင်လိုက်တဲ့အခါဒီစက္ခုအကြည်ပုံပေါ်တွဲတန်နေတဲ့တဏှာလည်းချုပ်သွားတယ်။ဒါကြောင့်တဏှာဖြစ်ရင်လည်းဒီစက္ခုအကြည်မှာပဲဖြစ်တယ်။ချုပ်ရင်လည်းဒီစက္ခုအကြည်မှာပဲချုပ်တယ်လို့ဒီလိုဘုရားကဟောထားတာ။တဘာဝမကြဘူးလား။သိကြပါရဲ့။ဒါမိမိတို့ဒီနေ့သိအောင်ရှုမယ်ဆိုရင်ရှုလို့ရနိုင်ပါသေးတယ်။အချိန်သိပြီးတော့မနှောင်းသေးပါဘူးဥနောက်ဒေသိပ်ပြီးမရှုံသေးဘူးလို့ထင်ပါတယ်ဟုတ်တယ်မလားကဲဏိရဏသစ္စာကိုခုနကသမုဒိယသစ္စာမှာဟောခဲ့တဲ့အတိုင်းပြောင်းပြန်လှမ်းပြီးအဲ့ဒီအကုန်လုံးပုံစံတူဘုရားရှင်ကဟောကြားတော်မူလိုက်ပါတယ်နော်ကဲနောက်တစ်ခုဒုက္ခနိရောဓဂါမိနိပရိပဒအရိယသစ္စာအဲ့ဒီအပိုင်းကိုတော့ဘုန်းကြီးကတော်တော်လေးရှင်းညင်ပါတယ်နော်ယဟန်တို့ဒုက္ခနိရောဓဂါမိနိပရိပဒအရိယသစ္စာသည်အဘယ်နည်းသစ္စာဟူသည့်အဘယ်နည်းနော်မြတ်သောအင်္ဂါ7ပါးရှိသောဤမဲ့အကျင့်လန်းသည်ဤမဲ့အကျင့်လန်းတို့သည်အဘယ်တို့နည်းသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာသတိသမ္မာသမာဓိတို့ဖြစ်သည်ယဟန်တို့သမ္မာဒိဋ္ဌိဟူသည့်အဘယ်နည်းဒုက္ခသစ္စာ၌သိမြင်ခြင်းဒုက္ခ၏ဖြစ်ကြောင်းသမုဒိယသစ္စာ၌သိမြင်ခြင်းဒုက္ခ၏ချုပ်ရာနိဗ္ဗာန်និရောဓသစ္စာ၌သိမြင်ခြင်းဒုက္ခ၏ချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်မဂ္ဂသစ္စာ၌သိမြင်ခြင်းသည်ယဟန်တို့ဤသိမြင်ခြင်းကိုမှန်စွာသိမြင်ခြင်းသမ္မာဒိဋ္ဌိဟုဆိုအပ်၏မဂ္ဂင်၈ပါးစုံညီမှနိဗ္ဗာန်ကိုရမယ်ဆိုတာတော့လက်ခံနိုင်တယ်နော်နံပါတ်၁ကဘာလဲသမ္မာဒိဋ္ဌိသူကဘာသိတာလဲသစ္စာ၄ပါးပဲသူကသမ္မာဒိဋ္ဌိကသစ္စာ၄ပါးသိတဲ့ဉာဏ်ကိုသမ္မာဒိဋ္ဌိခေါ်တာပဲဒီတော့မဂ္ဂင်၈ပါးစုံညီမှနိဗ္ဗာန်ရမယ်ဆိုတာကိုမိမိတို့ကလက်ခံနိုင်ရင်သစ္စာ၄ပါးကိုပထမသိအောင်ကြိုးစားဖို့မလိုဘူးလားသမ္မာဒိဋ္ဌိရဖို့လိုတယ်နော်အဲ့တော့ဒီနိရောဓသစ္စာနိဗ္ဗာန်ကတော့လောကုတ္တရာနိရောဓသစ္စာပဲဒါပြင်ရှင်ပိုင်းကဘုန်းကြီးနိရောဓသစ္စာကိုရှင်းပြခဲ့တယ်ဝိပဿနာဉာဏ်ရဲ့အရှုကအယုံဖြစ်တဲ့နိရောဓသစ္စာကတော့ပုံစံတစ်မျိုးပါနော်အဲဒီတော့ကုသိုလ်ကအကုသိုလ်ကနေရဲ့ခြုံငိမ့်မှုအဝိဇ္ဇာတဏဥပါဒံသင်္ခါရကံတို့ရဲ့ခြုံငိမ့်မှုပဲနော်အဲဒီနိရောဓသစ္စာတွေကိုဟုတ်တိုင်းမှန်စွာမိမိတို့ကသိအောင်ရှုရမယ်ရှုလိုက်တော့မှဒီအသင်္ခါရတအငိမ့်တနိဗ္ဗာန်ဆိုတဲ့နိရောဓသစ္စာကိုသွန်ဆိုင်မှာနော်ကဲသစ္စာလေးပါးကိုသိတာကသမ္မာဒိဋ္ဌိနောက်တစ်ခုသမ္မာသင်္ကပ္ပသမ္မာယဟန်တို့သမ္မာသင်္ကပ္ပဟူသည့်အဘယ်နည်းကာမအယုံမှလွတ်ကင်းသောကြံစီခြင်းဖြည့်ဆည်းခြင်းဒါကတော့ဗျာပါရပြောတာပါနော်ဖြည့်ဆည်းခြင်းမှလွတ်ကင်းသောကြံစီခြင်းညှဉ်းဆဲခြင်းမှလွတ်ကင်းသောကြံစီခြင်းဗျာပါရဝိတ္တအဝိဟိန္တဝိတ္တအဗျာပါရဝိတ္တကအဝိဟိန္တဝိတ္တကပဲနော်ယဟန်တို့ဤကြံစီခြင်းတို့ကိုမှန်စွာကြံစီခြင်းသမ္မာသင်္ကပ္ပဟူ၍ဆို၏အဲ့ဒီအပိုင်းလေးကတော့ဘုန်းကြီးနောက်ပိုင်းမှာရှင်းထားပါတယ်နော်နည်းနည်းလေး
ဝေဇီလူစရိုက်၄ပါးပေါ့ဆိုလိုတာကမှုသားပြောလို့ရတဲ့ပစ္စည်းမသုံးဆွဲဘူး
ခုံးစကားပြောလို့ရတဲ့ပစ္စည်းမသုံးဆွဲဘူးအဲ့ဒီလိုဟာမျိုးပဲဝိဇိလူဆိုင်၄ပါးကာယတုဆိုင်၃ပါးပါရဏိဘာဒကံညလွန်ကျူးလို့ရတဲ့ပစ္စည်းမသုံးဆွဲဘူးစသည်ပေါ့အာဒီနာတနာကံလွန်ကျူးလို့ရတဲ့ပစ္စည်းမသုံးဆွဲဘူးနော်နောက်တစ်ခုဂုံသွဲမှု၅မျိုးဒါကတော့သိကြတယ်နော်ဂုံသွဲမှု၅မျိုးတို့ကြောင့်ရရှိသောပစ္စည်းတို့ကိုမသုံးဆွဲဘဲရှောင်ကျဉ်၍မှန်ကန်သောဂုံသွဲခြင်းလဲလှယ်ခြင်းစသောလုံငန်းရတို့ဖြင့်အသက်မွေးခြင်းသည်ယရနာ၃ပါးကိုကိုယ်ဖွယ်ရှိကကြကုန်သောဥပဒကဥပတိကတို့အတွက်တမ္မာအာဇီဝဖြစ်သည်နော်ကျင်းကြံနေသေးသောအပိုင်းများကိုလုပ်ငန်းခွင်ပိုင်းတွင်ဆက်လက်ခါရှင်းလင်းတင်ပြပါမည်ဆိုပြီးတော့ဒီလိုပြောထားတယ်နော်ဒီမှာတော့ theory ပိုင်းပဲဖြစ်သေးတယ်နောက်တစ်ခုသမ္မာဝါယမဟူသည့်အပ္ပနိယဟန်တို့ဤသာသနာတော်၌ယဟန်သည်မဖြစ်သေးသောယုံမသောအကုသိုလ်တရားတို့ကိုမဖြစ်ပေါ်စေရန်ဆန္ဒကိုဖြစ်စေ၏အာထုံဤလုံလပြု၏စိတ်ကိုချီးမြှောက်ဆောက်တည်ဖြစ်ပြီးသောယုံမှသောအကုသိုလ်တရားတို့ကိုပယံဆန္ဒကိုဖြစ်စေအာထုံဤလုံလပြု၏စိတ်ကိုချီးမြှောက်၏ဆောက်တည်မဖြစ်သေးသောကုသိုလ်တရားတို့ကိုဖြစ်စေရန်ဆန္ဒကိုဖြစ်စေအာထုံဤလုံလပြု၏စိတ်ကိုချီးမြှောက်၏ဆောက်တည်ဖြစ်ပြီးသောကုသိုလ်တရားတို့ကိုတည်မြဲစေရန်မပြောင်းပြန်စေရန်တိုးတက်ဖြစ်ပွားစေရန်ပြန်ပြောင်းစေရန်ပွားမြောက်မှုပြည့်စုံစေရန်ဆန္ဒကိုဖြစ်စေအာထုံဤလုံလပြု၏စိတ်ကိုချီးမြှောက်၏ဆောက်တည်ယံတို့ဤအထုံခြင်းကိုမှန်စွာအထုံခြင်းသမ္မာဝါယမဟူ၍ဆို၏အဲဒီတော့ခုလိုသမထတွေဝိပဿနာတွေပွားနေတယ်အဲ့ဒီချိန်ကမှအာကောင်းမောင်းတန်နေတဲ့ဇွဲရှိတဲ့လုံလဝရိယလိုပါတယ်နော်နိုင်ဘယ်လောက်ထိုင်လာလဲနည်းနည်းလေးကြောဘူးလားလို့ခါလေးရနေနေနာလို့တော်လိုက်ဥမ္မာပဲလေးဆိုထားလိုက်ပြန်ပြီဒီလိုဇွဲလုံလဝရိယနဲ့တော့ရနိုင်မလားမရနိုင်ပါဘူးနော်ဒီအကုသိုလ်တွေကိုပယ်နိုင်ရေးအတွက်ကုသိုလ်တွေတိုးပွားလာနိုင်ရေးအတွက်အပြင်းထန်ကြိုးစားအထောက်အမယ်အဲ့ဒါဘာအထောက်မလဲဒီသမထဝိပဿနာအထောက်တာပဲသမထဝိပဿနာတွေကိုအထောက်ရင်အကုသိုလ်ကိုလည်းဒီနေ့ပယ်နိုင်မယ်ဖြစ်ပြီးတဲ့အကုသိုလ်တရားကိုလည်းပယ်နိုင်တယ်မဖြစ်သေးတဲ့အကုသိုလ်တရားတွေကိုလည်းမဖြစ်အောင်လှုပ်တားထားနိုင်တယ်ဖြစ်ပြီးတဲ့ကုသိုလ်တရားတွေလည်းတိုးပွားသွားမယ်မဖြစ်သေးတဲ့အကုသိုလ်တရားတွေလည်းမဖြစ်သေးတဲ့ကုသိုလ်တရားတွေလည်းအဲကုသိုလ်ဖြစ်ပြီးတဲ့ကုသိုလ်တရားတွေလည်းတိုးပွားမှာမဖြစ်ပေါ်သေးတဲ့ကုသိုလ်တွေလည်းဖြစ်ပေါ်လာမှာဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေလည်းတိုးပွားသွားမှာအဲ့ဒီ၄ချက်ပဲဒါကသမထဝိပဿနာတွေကိုသုံးဖို့သီလသမာဓိပညာသိက္ခာသုံးဖို့ပေါ့ဒါတွေကိုစနစ်တကျဖြစ်ကျင်ခဲ့ရင်ဒီသမဝေမဖြစ်မယ်နော်နောက်တစ်ခုယဟန်တို့သမတတိတိဟူသည်အဖယ်နီအဲတတိပ္ပဏ၄ပါးပဲနော်တတိပ္ပဏ၄ပါးကိုပဲသမ္မာသမာဓိလို့ခေါ်သမ္မာတတိလို့ခေါ်ဆိုပါတယ်နောက်တစ်ခုသမ္မာသမာဓိယဟန်တို့သမ္မာသမာဓိဟူသည့်အဖယ်နီးဒါလေးဘုန်းကြီးပြောချင်တာပါယဟန်တို့ဤတန္တရာတော်၌ယဟန်သည်ကာမဂုဏ်တို့မှကင်းစင်၍သာလျင်အကုသိုလ်တရားတို့မှကင်းစင်၍သာလျင်ဝိတ္တနှင့်တကွဖြစ်သောဝိစ္ဆာရနှင့်တကွဖြစ်သောနိဗ္ဗာန်ကင်းခြင်းကြောင့်ဖြစ်သည့်ပိဋိဒုက္ခကြီးသောပထမဇန်သို့ရောက်၍နေ၏ပထမဇံဟာလေသမ္မာသမာဓိပဲနောက်တစ်ခုဝိညာဝိสารချုပ်ငင်းခြင်းကြောင့်မိမိသာတာနဲ့စိတ်ကိုကြည်လင်စေတတ်သောသမာဓိကိုဖြစ်ပွားစေတတ်သောဝိတ္တလီမရှိသောဝိสารလီမရှိသောသမာဓိကြောင့်ဖြစ်သည့်ပိဋိဒုက္ခရှိသောဒုတိယဇံသို့ရောက်ရွေ့နေ၏ဒုတိယဇံဟာလေသမ္မာသမာဓိပဲနောက်တစ်ခုပိဋိဤလီကင်းခြင်းကြောင့်အငြီးအမျှရှုလျက်တတိရှိလျက်ဆင်ញင်လျက်နေဒုက္ခကိုလေးကိုဖြင့်ခံစား၏အရင်ကိုဆိုတာကတော့နာမခန္ဓာကိုပြောလိုတာပါနော်နန္တရားအပေါင်းစုနဲ့ခံစားတာကိုပြောလိုတယ်နော်ကိုဖြင့်ခံစား၏အကျဉ်တတ္တရာဇံကြောင့်ထိုသူကိုအငြိအမြလိလုရှုသူတတိရှိသူချမ်းသာစွာနေလိရှိသူဟုအရိယပုဂ္ဂိုလ်တို့သည်ချီးမွမ်းပြောဆိုကြကုန်၏ထိုတတ္တရာဇံတို့ရောက်ရနေ၏ချမ်းသာခြင်းရဲ့ကိုပဲခြင်းကြောင့်၎င်းရှေးဥကပင်ဝန်တာခြင်းနှလုံးမတရားခြင်းကိုမတရားခြင်းတို့ချုပ်နှိမ်ခြင်းကြောင့်၎င်းဆင်းရဲချမ်းသာခြင်းသောဥပက္ခကြောင့်ဖြစ်သည့်တတိဤစင်ကြခြင်းရှိသောသရုတ်ရဇံတို့ရောက်ရနေ၏ယဟန်တို့ဤသမာဓိကိုမှန်စွာတည်ကြည်ခြင်းသမ္မာသမာဓိဟူ၍ဆို၏ယဟန်တို့ဤတရားသဘောတရားကိုဒုက္ခနိရောဓဂามိနိပฏิပဒအရိယသစ္စာဟူ၍ဆိုရ၏ဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်လို့ဆိုတယ်ဒီတော့ဒီမဂ်ကင်၈ပါးထဲမှာဘုရားရှင်ကဒီသမ္မာသမာဓိအရာပရမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသရုတ်ဇန်သမာဓိတွေကိုထည့်ဟောထားတယ်ဒ
ီလိုဆိုရင်မဂ္ဂင်၈ပါးစုံကြီးမှနိဗ္ဗာန်ရောက်မယ်ဆိုရင်ဒီတမန်တော်မာရီကိုလည်းလက်ခံဖို့မလိုဘူးလားသို့တော်ဟုတ်ပုဂ္ဂိုလ်ကတော့နှမျိုးရှိပါတယ်ဒီနေရာမှာဘုရားရှင်ကမိစေဒီဘကနီးနဲ့ဟောသွားတာပါတမာရီက၃မျိုးရှိတယ်ဇာဏံကနေတဲ့ဥပ္ပဇာရတမာရီအဲ့ဒါကကမောဇရတမာရီသို့မဟုတ်အဲ့ဇာဏံကနေတဲ့ဥပ္ပဇာရတမာရီနဲ့သမာဓိဒီဂရီစံချင်းချင်းတွင်ကြီးနေတဲ့သမာဓိကိုလည်းဥပ္ပဆရသမာဓိလို့ခေါ်တယ်။အဲ့ဒါတွေကတော့ဥပမာဗုဒ္ဓနုဒ္ဓရီကမ္မထံပွားတယ်။သမာဓိဖြစ်ပါတယ်။အဲ့ဒီသမာဓိကိုအခြေခံပြီးတော့ဝိပဿနာကုလည်းကုလို့ရတယ်။ဘုဒ္ဓတိဘမထေကြီးဒီပုံစံနဲ့ကုသွားတာနော်။နောက်တစ်ခုဘုန်းကြီးတို့ဓကမ္မထံအထုတ်သမာဓိဖြစ်ပါတယ်။အဲ့ဒီသမာဓိကလည်းဒီဇာဏကနေတဲ့သမာဓိနဲ့အလားတူညီလို့သူ့ကိုလည်းဥပ္ပဆရသမာဓိလို့ခေါ်တယ်။တကယ်ဥပ္ပဆရသမာဓိအစစ်မဟုတ်ဘူး။ဘာဖြစ်လို့လဲ။ဥပ္ပဇ္ဇရသမာဓိအစအစကဇာဏံကနေတဲ့သမာဓိကိုသာဥပ္ပဇ္ဇရသမာဓိလို့ခေါ်တာအခုဒီဇဂမထံကဘလောက်ပဲအထုအထုဇံဘယ်လိုမှမရနိုင်မရနိုင်တဲ့အတွက်သူ့ကိုဇာဏံကနေတဲ့သမာဓိလို့မပြောနိုင်ဘူးအလားတူပဲဗုဒ္ဓနုဒ္ဓိဘလောက်ပဲအထုအထုသမာဓိတော့ဖြစ်တယ်ဒါပေမဲ့ဇံမရနိုင်ဘူးဘာဖြစ်လို့လဲအာယုံကတိတ်နည်းနည်းတယ်ဇဂမထံအထုလဲဓကတလေးပါးကကလတ်တစ်ခုအတွင်းမှာတည်ရှိတဲ့တလေးပါးကိုအာယုံယူပြီးတော့သမာဓိထူထောင်နေတော့ကလတ်ကလည်းဖြစ်ပြီးတဲ့ချက်ချင်းပြောက်သမာဓိကကြာရှည်ဆွဲဖို့ဆိုတာတော်တော်လေးခက်တယ်ဒါပေမဲ့အဲ့ဒီအချိန်ကမှသမာဓိကတော့ရှိတယ်အဲ့ဒီသမာဓိကတကယ်ဥပ္ပဆရသမာဓိအစစ်နဲ့ဒီဂရီချင်းတူတယ်ဗုဒ္ဓံတို့တိမှာလည်းဒီတိုင်းပဲသမာဓိဖြစ်တယ်အလင်းရောင်နေအားကောင်းတယ်အဲ့ဒီသမာဓိကလည်းဥပ္ပဆရသမာဓိအစစ်နဲ့တကယ်လတ်တူနေတယ်ဒါကြောင့်အဲ့ဒီလိုဥပ္ပဆရသမာဓိတွေကိုအခြေတည်ပြီးတော့ဝိပဿနာကုလည်းရတယ်ဥမာဓကမထံဖြင့်သမာဓိထူထောင်ပြီးအရတ္တဘုဘောက်ဉာဏ်နာဖြစ်သွားတဲ့မထေရီကတော့ဘုန်းကြီးတို့မေဇိမနိဂမဟိုတရားခိုးတာဘယ်လိုလဲတရားခိုးတဲ့တရားခိုးတဲ့သုတိမသုဒ္ဓမလာရှိပါတယ်နော်သုတိမသုဒ္ဓမယာနာမထေရီတွေဘာဇံမမရဘူးသူတို့အရဟတဖို့ရောက်နေတယ်နော်ပညာဝိမုတ်တခေါ်ပါတယ်ဒါကြောင့်အဲ့ဒီဥပ္ပဇ္ဇရသမာဓိကလည်းအရဟတဖို့ရောက်နိုင်တဲ့အတွက်ဥပ္ပဇ္ဇရသမာဓိဟာလည်းသမ္မာသမာဓိဖြစ်ပါတယ်အရူပဇံတွေကိုအခြေခံပြီးတော့ဝိပဿနာကုလည်းကုလို့ရတယ်နိဝတ်ဉာဏ်တဉ္ဇရဏဇံမတစ်ခါကြံနေတဲ့ဇံတွေကဝိပဿနာရဲ့အခြေခံပါရကလို့လွတ်လို့ရတယ်။ဒါကြောင့်အရုပဇံတွေလည်းသမာသမာဓိဖြစ်ပါတယ်။အဲဒီတော့ဒီနေရာမှာဘုရားရှင်ကရူပဝဆရဇံကိုသာကွက်ပြီးဟောသွားတာ။ဒီတော့သမာဓိက၃မျိုးပေါ့။ကာမဝဆရသမာဓိ၊ဥပဆရသမာဓိနော်။ရူပဝဆရသမာဓိ၊အရုပဝဆရသမာဓိဆိုပြီးသမာဓိ၃မျိုးရှိတဲ့အ낵ကအလဲကောင်ဖြစ်တဲ့ရူပဝဆရသမာဓိကိုကိုင်းပြီးတော့မြှောက်ပြတာ။ငွေရကောင်ကိုခါလဲကနေကင်ပြီးမြောက်ပြရင်ခါပဲမြင်သလားတကောင်လုံးမြင်လားအဲဒီတိုင်းပဲအဲ့မိစေဒီပကနီးဆိုတာဒါပဲနော်မိစေဒီပကနီးအဖြစ်မြတ်စွာဘုရားကဒီသုတ်တံကိုဟောတော်တာဒီတော့ကမ္မဝဆရသမာဓိယူဘဝဆရသမာဓိအရူဘဝဆရသမာဓိသမာဓိ၃မျိုးလုံးသည်မေတ္တမသမာဓိဖြစ်ပါတယ်နော်အဲ့ဒီသမာဓိတွေကိုမထူထောင်ဘဲနဲ့ဒီသစ္စာလေးပါးကိုသိနိုင်မသိနိုင်ကိုတော့ယောဂီတွေကိုယ်ကိုယ်ရင်အထုပ်ပူတဲ့ပုံကိုယ်တွေများကြပါလိမ့်မယ်ကြကြနေနေသိကြပါလိမ့်မယ်နော်အကယ်၍ဒီသမာဓိမထေရောင်ပဲနဲ့ဒီသစ္စာလေးပါးကိုသိတယ်ဆိုရင်တော့ဘုန်းကြီးတို့ဝမ်းသာပါတယ်ကြိုးစားပါမသိဘူးလို့များအဖြေထွက်ခင်မယ်ဆိုရင်တော့ဘာလုပ်မလဲဘုရားစကားကိုလိုက်နာပါဟုတ်တယ်မလားဘုရားစကားကအရေးကြီးပါတယ်နော်ကဲအဲ့ဒီမှာလဲသစ္စာလေးပါးသိပြီလို့ရှိရင်အစင်းစင်အစ္ဆဒ္ဒဗိဓမ္မာဒုက္ခသစ္စာသိအောင်သမုဒိယသစ္စာသိအောင်ဆက်ပြီးကြိုးစားပါအတူတူပဲနော်ကဲဝိပဿနာပဲနေကုန်းလေးသွားကြတော့နော်ယဟန်တို့မြည်သည့်ပုဂ္ဂိုလ်မဆိုးဤသီပ္ပံ၄ပါးတို့ကိုခုနှစ်တို့ပါလုံးဤဟောပြသောဤဖြင့်ပွားညာအံ့ထိုပွားသောပုဂ္ဂိုလ်အားမျက်မှောက်ဘဝ၌ပင်အရဟတဖို့ဖြစ်စေဥပါဒံအကျွင်းရှိသေးလျင်အနာဂမ်ဖို့ဖြစ်စေဤဖို့နှစ်ပါးတို့တွင်တဘာဝသောဖို့ကိုအမှန်ရပေမည်ဟုအလိုရှိရခုနှစ်ဘဝပါတဲ့ဘယ်လိုပွားမလဲဤဟောပြသောဤဖြင့်ငါဖျက်ဟောတဲ့အတိုင်းဘွားဘွားခဲ့ရင်တော့မျက်မှောက်ဘွားမှာပဲအရဟတဖို့ဖြစ်စေဥပါဒံအကျွင်းရှိသေးလျင်အနာဂမ်မိဖို့ဖြစ်စေဤဖို့နှစ်ပါးတို့တွင်တဘာဝသောဖို့ကိုအမှန်ရပေမည်ဟုအလိုရှိရရနိုင်ပါတယ်တဲ့ဟမ်ယန္တာတော်လည်းဖြစ်ခြင်းဖြစ်မဲ့အနာဂမ်တော်လည်းဖြစ်ခြင်းဖြစ်နိုင်ပါတယ်တဲ့နော်ယဟန်တို့ခုနှစ်ကိုထားပြီးဦးယဟန်တို့မြည်သည့်ပုဂ္ဂိုလ်မဆိုးဣန္ဒြိပဒံ၄ပါးတို့ကို
6 နှစ်တို့ဘာလုံးဤဟောပြသောဤဖြင့်ပွားများအံ့5နှစ်တို့ဘာလုံး6နှစ်တို့ဘာလုံး3နှစ်တို့ဘာလုံး2နှစ်တို့ဘာလုံး1နှစ်တို့ဘာလုံးယံတို့တနှစ်ကိုထားပြီးဦးယံတို့မြည်သည့်ပုဂ္ဂိုလ်မဆိုဤသီပ္ပံ4ပါးတို့ကို9လားတို့ဘာလုံးဤဟောပြသောဤဖြင့်ပွားများအံ့ထိုပွားသောပုဂ္ဂိုလ်အမျက်မှောက်သောပွား၌ပင်အရတ္တဖို့ဖြစ်စေဥပါဒံအကျဉ်းရှိသေးလျက်အနာဂမိဖို့ဖြစ်စေဤဖို့9ပါးတို့တွင်တပါးပါသောဖို့ကိုအမှန်ရပေမည်ဟုအလိုရှိ၏ယဟန်တို့ခုနလကိုထားပြီးဦးယဟန်တို့မြည်သည့်ပုဂ္ဂိုလ်မဆိုဤသီပ္ပံ၄ပါးတို့ကို6လတို့ဘလုံးဤဟောပြသောဤဖြင့်ပွားညာ5လတို့ဘလုံး4လတို့ဘလုံး3လတို့ဘလုံး2လတို့ဘလုံး1လတို့ဘလုံးလာခွဲဘလုံးယဟန်တို့လာခွဲကိုထားပြီးဦးယဟန်တို့မြည်သည့်ပုဂ္ဂိုလ်မဆိုဤသီပ္ပံ၄ပါးတို့ကို9ရက်ဘလုံးဤဟောပြသောဤဖြင့်ပွားညာထိုပွားသောပုဂ္ဂိုလ်အမျက်မှောက်ဘဝ၌ပင်အရဟတဖို့ဖြစ်စေဥပါဒအကျဉ်းရှိသေးလျင်အနာဂမိဖို့ဖြစ်စေဤဖို့နှစ်ပါးတို့တွင်တပါးပါသောဖို့ကိုအမှန်ရပေမည်ဟုအလိုရှိရ၏အများဆုံး9နှစ်အနည်းဆုံးတော့9နှစ်ရဲ့အဲ့ဒါကတော့အလေလပုဂ္ဂိုလ်တွေကိုရည်ညွှန်းပြီးဟောတာပါဟိုဘက်ကဗောဓိရာဇကုမာရသုတ်တံနဲ့အောက်မိတယ်နော်အဲ့ဒီသုတ်တံမှာတော့မြတ်စွာဘုရားကငါဘုရားကမနဲ့ကိုဆုံးမရင်ညနေကျန်အခါမှာအရတ္တဖို့တည်နေတယ်။ညနေကျန်အခါမှာသုံးပါရင်လည်းမနဲ့ကျရင်အရတ္တဖို့တည်နေပါလေစသည်ဖြင့်ဟောထားပါတယ်။အဲ့ဒါကတော့ဘုန်းကြီးတို့ထုံးလေးတစ်ခုရှိပါတယ်။အရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကတပည့်လေးတူဦးရတယ်။ဒီတပည့်ကသူကရွှေပရိန္သီဖြစ်ပါတယ်။ဒီရွှေပရိန္သီကဥပရိသမ္ပတ္တိကလည်းကောင်းတယ်၊ရုပ်ရည်ကလည်းချောမောလှပတင့်ထည်တယ်၊ငရေလည်းငရွေတယ်။ငရွေတဲ့ပုဂ္ဂိုလ်ဖြစ်တော့ရှင်သာရိပုတ္တရာကဘယ်လိုစဉ်းစားလဲ။ဒီလိုပုဂ္ဂိုလ်တွေကတော့မြတ်သောအဖြစ်မိမိကိုယ်ကိုမိမိနှစ်သက်တတ်တဲ့ရာဂစိတ်တော့များလိမ့်မယ်။ဒီတော့ငါသူ့ကိုအတုပကမ္မထံသင်ပေးမယ်ဆိုပြီးတော့အတုပကမ္မထံသင်ပေးပါတယ်။သင်ပေးလိုက်တဲ့အချိန်ခါမှာတဝါတွင်းအထုတ်လိုက်တာဘာနမိတ်မှမပေါ်ဘူး၊ဘာအလင်းရောင်မှလည်းမပေါ်ဘူး။အေးလေဒီကိုယ်တော်လေးကကျိုးလဲကျိုးစားပါတယ်။ဘာမှလည်းမဖြစ်ဘူးငါသင်တရင်ကျွရင်တော့ဘုရားရှင်ခေါ်တော်မယ်ဆိုတရင်ကျွတော့ဘုရားရှင်ခေါ်တော်ပြီးသွားခရော့တယ်။ဘရော့ပြီးအကျိုးကြောင့်တင်ပြလျှောက်ထားတော့ဘုရားရှင်ကဗာမရှိလဲပါရိပုတ္တရာသင်တစ်ပက်ကိုငါပြထမ်းမှာထားခဲ့ပြီးတော့ညနေကျန်ခါမှာသင်တစ်ပက်အရတ္တဖို့ပေါက်ရောက်နေတာကိုသင်တွေ့မြင်ရလိမ့်မယ်ဆိုပြီးဟောသွားတယ်မြတ်စွာဘုရားကဗာသင်ပေးလဲသူ့ရဲ့အတိတ်ကြောင့်ကိုမြတ်စွာဘုရားကလှမ်းကြည့်တယ်သူ့ရဲ့အစ္ဆတယဓာတ်အာတယနုတယပေါ့အတွင်းအစ္ဆတယဓာတ်ခံကိုဒါသမ္မာသမ္ဗုဒ္ဓဘုရားရှင်တို့သာသိနိုင်လားသာမကရီမသိနိုင်ဘူးရှင်သန္တိဘုရားလည်းမသိနိုင်ဘူးသူအစ္ဆန္တရကဘာနှိမ့်ချိုက်နေတယ်ဆိုတော့ဒီဓာတ်ကိုထိုးထွင်းပြီးမသိနိုင်ဘူးမသိနိုင်တဲ့အခါကျတော့ဘုရားရှင်ကတော့လှမ်းကြည့်တော့မြင်တော့ तू ကလွန်ခဲ့သောဘဝ900တိတိဇက်တိုက်ရွှေပရင်သီဖြစ်ကြတော့တင့်တယ်နေတဲ့ရွှေတွေကိုသာကြည့်ကြရတယ်ဒီယရနာတွေကိုသာအမြဲတမ်းကြည့်နေတော့ဒီယွန်ရှာဆက်ဆုပ်ခါကောင်းတဲ့အတုဘ तू ကြည့်တဲ့ဆန္ဒမရှိဘူးဒါကြောင့်စိတ်ကအဲ့ဒီမှာကတ်လို့မရဖြစ်နေဒီတော့မြတ်စွာဘုရားကဘာလုပ်ပြီလဲဘရုံမာကြပိုင်းလက်ဘိန်းပမာဏရှိတယ်ဘရုံမာကြပိုင်းတစ်ခုကိုဖန်ဆင်းပေးလိုက်တယ်ဘုန်းကြီးတို့ကတော့ဖန်ဆင်းမပေးနိုင်ဘူးနော်အဲ့ဒါမြတ်စွာဘုရားကဖန်ဆင်းပေးလိုက်တယ်ဖန်ဆင်းပြီးတော့ကဲခြေသားသွားအဲ့ဇေတွန်ကျောင်းထောင်းတဏီယာမှာတင်သွားပြီးတော့အဲ့လောဟိတခတိုင်းအနီယောင်ခတိုင်းပေါ့အဲ့ဒါပေါ်စီဒီဘရုံမာကြပိုင်းမြင်လိုက်တာနဲ့စိတ်ကအမတန်ရှင်လန်းတက်ကြလာပြီဒါကိုကြည့်ရတာကစိတ်ကအမတန်ချမ်းသာပြီအဲ့မှာပွားလိုက်တော့ချက်ချင်းသူကခတိုင်းဝန်းဖြစ်သွားတယ်ခတိုင်းဝန်းဖြစ်တယ်ဆိုတာကကြပန်းကြီးပြောက်ပြီးတော့အနီယောင်အဝန်းဝိုင်းကြီးပေါ်လာတယ်ဒီအနီယောင်အဝန်းဝိုင်းကိုစနစ်တကျတမာရီထူထောင်ပြီးတော့အရက်ဆင်မြင်တာပေါ့အနန္တဆက်ကြဝဠာတိဖြန့်ကျက်လိုက်တဲ့အခါဒါတော့ဟိုပဋိဘာကနမိတ်ဆိုင်တဲ့အခါနော်ဖြန့်လို့ရတယ်ဖြန့်ပြီးတဲ့အခါတမာရီကိုထူထောင်လိုက်တော့ပရမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်အထိပေါက်တယ်ဘာဖြစ်လို့သူဒီလိုပေါက်ရလဲသူကဟိုဝရင်း3လရှင်သာရိပုတ္တရာထံမှာတပည့်ခံပြီးအထုတ်ထားတဲ့အတွက်ဒီကျင့်စဉ်တွေကိုသူကအလုံးသင်ထားပြီးသားပုဂ္ဂိုလ်ဖြစ်တယ်ဘုရားရှင်ကလည်းကျင့်စဉ်ဒီစနစ်ကိုအတူတူဟောပေးလိုက်ပါတယ်အဲ့လိုသင်ထားလိုက်တဲ့အတွက်ဒီကတိုင်းဝန်းကအရက်ဆင်းနေတာဖြန့်ကျက်လို့ကျင်းလင်းတောက်ပါပြီပရိဘာကနမိတ်ဆိုင်တဲ့အခါပရမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်အထိဆိုင်ပြီဆိုင်နေတဲ့အခါမှာဘုရားရှင်ကယောင်ကြီးတော်သူရှင်ကိုလှွတ်လိုက်တယ်ဘုရားရှင်လှွတ်လိုက်တဲ့ယောင်ကြီးတော်ကအလင်းရောင်အားသိတ်ကောင်းတော့သူကသတိပြုမိတယ်ပြုပြီးတော့ဘုရားရှင်ကအဲ့ဒီမှာဝိပဿနာကုဖို့ဟောလိုက်တယ်ယုတ်ဉာဏ်နဲ့သိသိပြီးတော့အကြောင်းတရားတွေရှာဖွေပြီးအကြောင်းတရားတွေကဒီယုတ်ဉာဏ်တွေကအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးဓာတ်တင်ပြီးရှုပွားသုံးသပ်ဖို့ညွှန်ကြားလိုက်တယ်ညွှန်ကြားလိုက်တဲ့အချိန်ခါမှာဘုရားရှင်ညွှန်ကြားတဲ့အတန်ရုပ်ထင်တာတွေသူသိသိတယ်သူဘယ်လိုသိသိမလဲရှင်သာရိပုတ္တရာတပည့်ပါဘုန်းကြီးတို့တပည့်မဟုတ်ဘူးဟုတ်တယ်မလားသူက
တကယ်ဣရရဲ့ရနေတဲ့ပညာရမှာဣရရဲ့ရတဲ့ဆရာတော်ကြီးရဲ့တစ်ဖက်အားလုံးသူကသင်ထားပြီးသားကြံ့ကြံ့နဲ့တစ်ခေါက်ပြောရင်မှတ်မိတဲ့ပုဂ္ဂိုလ်မျိုးသူကယဟန္တာဖြစ်မဲ့ပုဂ္ဂိုလ်ပါအဲဒီတော့ဒီလိုပစ္စည်းမဘူးကနောက်ဆုံးဘဝရှိနေတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဉာဏ်ပညာတွေကသိထက်နေတာထက်နေတော့ဒီယုတ်တင်တန်တွေကိုသိသိပြီးတော့အကြောင်းတရားရှာဖွေပြီးအကြောင်းတရားတွေကဒီယုတ်တန်တွေကိုအနိစ္စဒုက္ခအတ္တလက္ခဏာကြီးသုံးတန်တင်ပြရှုလိုက်တဲ့အခါဉာဏ်ဉာဏ်မှာအရတ္တဖို့တည်သွားတယ်ယဟန္တာဖြစ်သွားတယ်မနဲ့ဆုံးမခဲ့ရင်ညာကျမ်းခံပါလေအရတ္တဖို့တည်နိုင်ပါတယ်ဒါကတော့အထက်စားပုဂ္ဂိုလ်ခုဒီမှာတော့ညာအလဲလဲစားပုဂ္ဂိုလ်တွေကိုရည်ညွှန်းပြီးတော့မြတ်စွာဘုရားဟောကြားတော်မူခြင်းဖြစ်တယ်ဒါကြောင့်ဒီမှာခုတရားနာနေတဲ့တရားကြီးတွေဒီမှာကြီးတွေလက်မလျှော့ကြပါနဲ့နော်အနည်းဆုံးသောတာပန်လို့ဖြစ်ခဲ့ရင်တော့ဘုန်းကြီးတို့ကျေနပ်ပါပြီနော်ကဲဒီညာတရားဒီညာမှာပဲခဏရပ်ပြီးတော့တရားကြီးတွေဒီမှာကြီးတွေမေးခြင်းနဲ့မေးခွန်းမေးကြပြီတော့နော်